Lisa Kong Yu, Aja, no, Sia Nime, Yagin Bede, Suji Zupidin, General MC Bangama, General Muro Sound, General Ma, General MC Patiama, General Yagin Sikane, so that may dignit him up on the town to say, General Ida Tema, General MCA, no, the Bangama, no, Yagin Pusa Muja, no, MC Bangama, Sia in it, do, no, your winning parking in it, no, yeah. ဆိုလို့ပြောပြောမယ်အစီခံရတယ်เนาะအခွင့်ကိုပြခင်ပြင်ဆင်ပေးတယ်အမှလည်းဝိညာဉ်ဖခင်နေနေเนาะအစီခံတဲ့အခါမှာပြခင်တွန်တင်တဲ့ຢာတွေဝိညာဉ်ဖခင်နေထံကလေးလာရတဲ့ຢာတွေအများကြီးရှိတယ်ဒါကြောင့်ပြခင်ကျေးဇူးချီးမွမ်းတယ်เนาะပြီးတော့မှဟိုမှာတော့စီစနစ်ရှိတယ်ကျွန်တော်တို့ MCA ဘန်ကောက်မှာဆိုတော့ MCA ဘန်ကောက် So, MCA, Bangalore, General TDM, CCNCB, the best, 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 the
မွေးနေတာပဲဟိုတယ်မှာတော့မအဲ့လောက်ထိမရဘူးเนาะဆိုတော့တကယ်ပဲဘုရားသခင်ရဲ့ကျေးဇူးတော်ချီးမွမ်းတယ်ပေါ့เนาะဒါဘုရားသခင်ကဟိုနေပေါ့ဒီဆရာကြီးကြီးမင်းเนาะဟိုဘုရားခင်ဆုကျေးဇူးပေးတယ်ဆုကျေးဇူးပေးတယ်ကျေးဇူးတရားပေးတယ်ဆိုတော့ဒါလေးမြင်တဲ့အခါမှာကျွန်တော်အနေနဲ့သင်ယူရတယ်ကျွန်တော်လေ့လာရတဲ့အရာလေးတွေเนาะပြီးတော့မှခံယူရတဲ့အရာလေးတွေเนาะရှိရဲ့ဒါကြောင့်မလို့ဘုရားသခင်ရဲ့နာမတော်ဒီเนาะ MCA နခွန်စွာအသိတော်အပြစ်ဒါ၍ဘုန်းကြီးပါစေအာမင်ဟုတ်ကျွန်တော်တို့နှုတ်ကပတ်တော်ကိုကျွန်တော်တို့ခံယူကြရအောင်เนาะနှုတ်ကပတ်တော်ကိုခံယူဖို့ကျွန်တော်ဒီနေ့ကျွန်တော်နှစ်ပိုင်းဒီမှာရှိတဲ့ညီကိုမောင်မားပြောချင်တယ်ဘာလဲဆိုတော့တစ်ပိုင်းကတော့ကျွန်တော်တို့အသက်တာမှာအစီခံခြင်းเนาะပြီးတော့မှနောက်တစ်ပိုင်းကတော့ကျွန်တော်တို့အသက်တာမှာပေးကမ်းခြင်းဒီအရေးကြီးတယ်เนาะအဲ့ဒါလေးကိုရတဲ့အချိန်မှာကျွန်တော်ဆွတ်တောင်းလာတဲ့အရာလေးနဲ့เนาะဟာလာမရှိညကိုမမာရီကိုပြောပြမှာဖြစ်တယ်เนาะနှစ်ပိုင်းပြောမယ်တစ်ပိုင်းကတော့ကျွန်တော်ရဲ့အသက်တာထဲမှာအစီခံခြင်းပြီးတော့မှနောက်တစ်ပိုင်းကကျတော့ကျွန်တော်ရဲ့အသက်တာမှာပေးကမ်းခြင်းเนาะပြည့်ကြည့်တယ်ဆိုတော့တမန်ကျမ်းစာထဲမှာဗာပြောလဲဆိုတော့ထာဝရဘုရားကိုကြောက်ရွံ့သောဒုရုထိုင်ဆိုတဲ့စကားလုံးတစ်လုံးတွေ့တော့တွေ့တာသုံးတာတွေ့ရတယ်ဆိုတော့ထာဝရဘုရားကိုကြောက်ရွံ့သောသူတွေကဗာဖြစ်မလဲဆိုတော့ကောင်းကြီးမင်္ဂလာတွေအာရီခံစားတာ။ဒါရဘရားကိုကြောက်ရွံ့သောသူတွေကနော်ဟလာချက်ဘုရားခင်ကျွန်တော်တို့ကြွဲခါမယ်။စသည်ဖြင့်ပြောထားတဲ့ဂရိတော်တွေအများကြီးရှိတယ်။ဆိုတော့ဘုရားသခင်ကိုကြောက်ရွံ့နေလို့ပြောလာတဲ့အခါမှာဘာကိုပြောတာလဲဆိုရင်ဘုရားသခင်ကိုကျွန်တော်တို့ကအကြည်ညိုလေးစားတာကိုပြောတာဖြစ်တယ်။ဘုရားသခင်ကိုကြောက်ရွံ့နေလို့ကျွန်တော်ပြောတဲ့အခါမှာဘုရားသခင်ကျွန်တော်ကြည်ညိုလေးစားတာဖြစ်တယ်။ဘုရားသခင်ကိုကျွန်တော်တို့ဟိုကြောက်တာဟုတ်ကျွန်တော်လန့်တာမဟုတ်ဘူးเนาะတခါတရံမှာကျွန်တော်တို့ဟာလာကြောက်တာလန့်တာရှိတယ်เนาะအနေရရှိတဲ့တရားတွေဆိုရင်ကျွန်တော်တို့ကကြောက်တတ်တယ်ကျွန်တော်ကလန့်တတ်တယ်ဒါပေမဲ့ဘုရားသခင်ကြောက်ပါလို့ကြောက်တယ်လို့ပြောလာတဲ့အခါမှာအဲ့လိုကြောက်လန့်တာကိုပြောတာမဟုတ်ဘူးဘုရားရှင်ကြောက်တယ်လို့ပြောလာတဲ့အခါမှာကျွန်တော်တို့เนาะဘာပြောလဲဆိုရင်ကျွန်တော် reverenced เนาะဘုရားသခင်ကိုအင်္ဂလိပ်စကားလုံးမှာတော့ဘယ်လိုသုံးလဲဆို reverence လို့သုံးတယ် reverence ဆိုတာဘုရားသခင်ကိုကြည်ညိုလေးစားတာเนาะကြည်ညိုလေးစားတာဘုရားသခင်ကိုကြည်ညိုလေးစားလုံးလို့ဩငါတခုခုလှုပ်လိုက်ရင်ဘုရားသခင်စိတ်မကောင်းဖြစ်သွားမလားเนาะငါဘုရားသခင်မနှစ်သက်တဲ့အရာတခုကိုလှုပ်လိုက်လို့ရှိရင်ဘုရားသခင်စိတ်မကောင်းဖြစ်သွားမလားဆိုပြီးတော့မှစဉ်းစားပြီးတော့မှဘုရားမကြိုက်တဲ့အရာတွေကိုမလှုပ်တာအဲ့ဒါကိုဘုရားသခင်ကိုကြောက်ရွံ့တယ်လို့ခေါ်တယ်เนาะဘုရားသခင်ကိုကျွန်တော်တို့ဒီအနေရရှိတဲ့တရားကိုကျွန်တော်တို့ကလန့်နေတကယ်လို့လန့်တာမဟုတ်ဘူးဘုရားကိုကြောက်ရွံ့ဘုရားကိုကြောက်ရွံ့နေဆိုတာငါတခုခုလှုပ်လိုက်ရင်เนาะဘုရားသခင်စိတ်မကောင်းဖြစ်သွားမှာเนาะဒါကြောင့်ဘုရားစိတ်မကောင်းဖြစ်သွားမှာမို့လို့ဘုရားမကြိုက်တဲ့အရာတွေကိုမလုပ်ဘူးအဲ့ဒါကိုဘုရားကိုကြောက်ရွံ့တယ်လို့ခေါ်တယ်။တနည်းအားဖြင့်တော့ဘုရားကိုကြည်ညိုလေးစားတယ်လို့ခေါ်တယ်။အာမင်။ဆိုတော့အခုကျွန်တော်တို့လောကမှာကျွန်တော်တို့ကြည်ကြည်ပါ။ကျွန်တော်တို့
တယောက်ယောက်ကိုလူပုဂ္ဂိုလ်တူကိုကျွန်တော်ကြီးညိုလေးစားရဲဆိုရင်ကျွန်တော်တို့ကသူတို့ရေဟိုသူတို့เนาะမကြိုက်တာကိုကျွန်တော်လှုပ်ချင်သလားမလှုပ်ချင်မကြီးညိုမလေးစားဘူးဆိုရင်เนาะဒီလူကြိုက်သလားမကြိုက်သလားကျွန်တော်တို့ကဂယုမဆိုင်ဘူးเนาะဆိုတော့အခုကျွန်တော်အမှုတော်ဆောင်ဖြစ်တာမှလည်းကျွန်တော်တို့ကကြီးညိုလေးစားတဲ့ဆရာသမားတွေရှိတယ်ယုံကြည်သူရဲ့အတ္တမှရှိမှာပဲကြီးညိုလေးစားတော့ဆရာသမားတွေကကိုယ်မှားဟားတယ်ကိုကြီးညိုလေးစားရတဲ့ဆရာသမားမာထားတယ်ဆိုရင်เนาะသူတို့ကြည်ညိုလေးစားလို့သူတို့မကြိုက်တဲ့အရာဆိုကိုလှုပ်ချင်တာเนาะမလှုပ်ချင်ဘူးဘာဖြစ်လဲသူတို့ကြည်ညိုလေးစားလို့တော့ကြောက်ဖြစ်တယ်ဒါကိုဘုရားခင်ကိုကြောက်ရွံ့နေလို့ခေါ်တယ်အဲ့တော့ဘုရားခင်ကိုကြောက်ရွံ့နေဆိုတာဘုရားကိုကြည်ညိုလေးစားတာဖြစ်တယ်ကြည်ညိုလေးစားရင်ဘုရားခင်ရဲ့ကြွယ်ကခြင်းခံစားရမယ်ကြည်ညိုလေးစားရင်ဘုရားခင်ပေးတဲ့ကောင်းကြီးမင်္ဂလာတွေမြောက်များစွာခံစားရမှာမြေမြောင်များဆိုတော့ယုံကြည်သူရဲ့အတ္တတဲမှာဘုရားသခင်ရဲ့ကောင်းကြီးမင်္ဂလာမခံစားရအောင်။ဘာကြောင့်လဲ?ဘုရားသခင်ကိုမကြောက်ရွံ့သူကြောင့်ဖြစ်တယ်။ဘာကြောင့်လဲ?ဘုရားသခင်ကိုကြည်ညိုလေးစားခြင်းမရှိတော့ကြောင့်ဖြစ်တယ်။ဒါဆိုရင်ဘုရားသခင်ကိုကြောက်ရွံ့ခြင်းဘုရားသခင်ကိုကြည်ညိုလေးစားခြင်းကဘာလဲဆိုရင်ဘုရားသခင်ရဲ့နှုတ်ကပတ်တော်အလုံးစုံကိုနာခံလမ်းလျှောက်ခြင်းဖြစ်တယ်။အာမင်။တမန်ကျမ်းစာထဲမှာကျွန်တော်ပြောထားတယ်ကျွန်တော်ကနှုတ်ကပတ်တော်အလုံးစုံကိုနာခံလမ်းလျှောက်英語就叫 the whole counsel of work เนาะဘုရားသခင်ရဲ့နှုတ်ကပတ်တော်အလုံးစုံเนาะဆရာညီမင်းဆိုတော့ဒီနေ့ကလည်းပြောသွားတယ်ဒါသူပွဲတော်မင်္ဂလာနဲ့ပတ်သက်ပြီးတော့မှလေးနှစ်ထဲအရာဟုတ်တယ်ကျွန်တော်လည်းအဲ့လိုမျိုးပဲခံယူတယ်เนาะဆိုတော့ပွဲတော်မင်္ဂလာနဲ့ပတ်သက်ပြီးကျွန်တော်လေးလေးနက်နက်နဲ့เนาะကျွန်တော်တို့ကဟုတ်လားပြီးတော့မှကျွန်တော်တို့ပြောမလဲဆိုတော့ထိထိရောက်ရောက်နဲ့တံပိုးထားပြီးတော့မှကျွန်တော်ကဝင်လို့ရတယ်ဆိုတော့မင်္ဂလာကအမတန်မှအရေးကြီးတယ်ကွဲတော်မင်္ဂလာဖြစ်လာဖို့ကဒီတိုင်းဖြစ်လာတော့မဟုတ်ဘူးတခင်ခရစ်တော်အသက်ကိုဆွံ့ခဲ့ရတယ်အသွေးကိုပုံလောင်ခဲ့ရတာဖြစ်တယ်အာမင်ပြီးတော့မှဆရာကမနေ့ကစမ်းစာနော်ထိုးသွားတဲ့ခါမှဒီစမ်းပိုက်လေးအင်္ဂလိပ်လေးနဲ့ဗမာလေးလို့သူတွဲပြီးတော့မှထိုးသွားတယ်ဘာကြောင့်တွဲထိုးတာလဲနော်ဆိုတော့ဟုတ်လားတင်းတို့တာ၍နှုတ်ကပတ်တော်မြင်အောင်ဖြစ်တယ်เนาะခါကြရင်တွဲပြီးတော့မှထိုးလိုက်တဲ့ခါမှာเนาะမြင်သွားတယ်။ဟောအစီအတွဲထိုးလိုက်တော့ကျွန်တော်လည်းကြည့်လိုက်ဩเนาะခဏလေးကျွန်တော်စကားပြောတယ်အဲ့ဒီဂျန်ပိုက်လေးအဖြစ်။ဗမေเนาะဘုရားကကျွန်တော်ဘယ်လိုပြောလဲ?မင်းမပေါ်စားနေမင်းကိုငါကเนาะအတုံးပြုတ်နေတာအရှုကျေစုပြီးအဲ့ဒီပုံမှာမင်းငါတာသမီးတွေတွေ့မင်းမပေါ်စားနေမင်းလေးလေးနက်နက်ထားပါဆိုပြီးတော့မှအဲ့ဂျန်ပိုက်အဖြစ်ဘုရားခင်ကျွန်တော်စကားပြောတယ်ဒီမှာရှိတဲ့ညီကိုမောင်နှမတွေအားလုံးလည်းဘုရားသခင်ကစကားပြောမှာဖြစ်တယ်အာမင်ကျွန်တော်ဘုရားဝုပြုကိုးကွယ်တဲ့အခါမှာကျွန်တော်ကခံယူရတယ်ကျွန်တော်တို့ကဟုတ်လားကျွန်တော်တို့ခံယူရတယ်နော်အတ္တမှာကျွန်တော်ခံယူရခံယူတဲ့နှလုံးသားကျွန်တော်ရှိရဆိုတော့ကျွန်တော်ကဒီမှာရှိတဲ့ညီကိုမောင်နှမတွေတုံ့ပတ်တော့ဝေခပို့ရန်အတွက်ပြောတဲ့အခါမှာဟုတ်လားကျွန်တော်ပြောနေတတ်တယ်လေဘုရားကကျွန်တော်ကိုတွန့်တင်တာဖြစ်တယ်ဘာဒီမှာရှိတဲ့ညီကိုမောင်နှမတွေရဲ့လုပ်ပုံခိုင်ပုံအစီခံပုံကြီးချင်းအဖြစ်ကျွန်တော်ကိုလည်းဘုရားသခင်ကတုံတင်တာဖြစ်တယ်။ဒါကြောင့်တမန်ရရှင်ပေါ်လူကအရာရာတို့နဲ့အရာရာတို့ကိုတဲ့ကျွန်တော်တို့ကဟုတ်လားကျွန်တော်တို့ကလေ့လာရမယ်နော်အရာရာတို့ကိုကျွန်တော်တို့ကနော်အရရတို့နဲ့ကျွန်တော်တို့ကလေ့လာရမယ်လို့တမန်တော်ရရှင်ပေါ်လူကပြောထားတာဖြစ်တယ်။ဒါကြောင့်ဒီမှာရှင်ရညီကိုမောင်မိုင်းအသက်တာမှာနော်ကျွန်တော်အမြဲလေ့လာတော်သူဖြစ်ပါနော်အမြဲတမ်းနော်လေ့လာဖို့လိုက်စားဖို့ရန်အတွက်ကျွန်တော်ဟောဟုတ်လားဒီမှာရှင်ရညီကိုမောင်မိုင်းပေါ်ဘုရားသခင်ငါ့ကိုဘာစကားပြောမလဲနော်ဒီမနေ့ငါလာတဲ့ခါမှာဘုရားသခင်ငါ့ကိုပါစကားပြောမယ်ဆိုတဲ့အသိသဘောထားမျိုးရှိပါကြောက်တာဆိုရင်ဘုရားသခင်ကိုကြောက်ရွံ့ခြင်းလို့ပြောလိုက်။ဒါရင်ကြောက်ရွံ့ခြင်းကဘာလဲ?နှုတ်ကပတ်တော်အလုံးစုံကိုနာခံလမ်းလျှောက်ခြင်းဖြစ်တယ်။ဆိုတော့အဲ့ဒီနှုတ်ကပတ်တော်အလုံးစုံကိုနာခံလမ်းလျှောက်ခြင်းဖြစ်မှာမှနှုတ်ကပတ်တော်ပေးကမ်းခြင်းဘုရားသခင်ကိုအစီခံခြင်းကပါနေတာဖြစ်တယ်။ရုပ်တင်ဒီဘုရားသခင်ကိုအစီခံမယ်နော်ပြောမှတင်းဒီဘုရားသခင်ကိုပေးကမ်းမယ်ဆိုလို့ရှိရင်တင်းဒီဘုရားသခင်ကိုကြောက်ရွံ့တော်သူဖြစ်တယ်။အာမင်။ဘုရားခင်ကိုကြောက်ရွံ့ရင်ဘုရားခင်ပြင်ဆင်တဲ့ကောင်းကြီးမင်္ဂလာခံစားရမှာ။ဘုရားသခင်ကငါ့ကိုချီးမြှောက်တော်သူကိုငါချီးမြှောက်မယ်။ငါ့ကိုမထီမဲ့မြင်ပြုတော်သူတို့ဒီဂုံအသေးပြတ်ကြမယ်လို့ပြောတာဖြစ်တယ်။ဒါပေမဲ့တင်းဒီဘုရားသခင်ရဲ့နှုတ်ကပတ်တော်ဖြစ်တဲ့ပေးကမ်းခြင်းကိုသလကောင်း။ဘုရားသခင်ရဲ့နှုတ်ကပတ်တော်ဖြစ်တဲ့ဘုရားကိုအစီခံခြင်းကိုသလကောင်းတင်ကနာခံလမ်းလျှောက်မယ်ဆိုရင်တင်ဒီဘုရားသခင်ကိုချီးမြှောက်တော်ဖြစ်တယ်။ဘုရားသခင်ကိုတင်ဒီချီးမြှောက်ရင်ဘုရားသခင်ကတင်ကိုပြန်ပြီးချီးမြှောက်မယ်ဘုရားသခင်ဖြစ်တယ်။နော်
Now we're going to Ipa Orasa, can you lee o Jerome Chijam? Ipa Orasa, can you lee? Can a Kunigani Biroma? No, such howty. No, Jaru, Matazi Chine, being a young in a jump by good Yami Lila Zitine, Yami, a changing passage in it, no? So Ipa Orasa, can you lee? Can a Kunigani Biroma? Can a such howty? Erao, General Matama, Sound General Yitaba, Mandosa, Mazu Sound General Yitaba, be a young general, Pachiba, a jump by General, a change, Piamidoma, Shinjin, Aumichiba, Bidoma, General Piami, Lila Chiba, Piagin General Zagabio Market. The man General, a colo, Dichema, Pabu and a chain, Labu, the word General Gala, sit down at Kama, Kazare, Yale, away. No, Dini, Ali, Biodoma Pide, General. Shuibidoma Patoma Pit. You go Mamma Ayama, Gambidoma, Pajima, Lila Jima. No, the Algay, no go but on dirt, no shut down, second and a child. Bobby Algay, Kurapia, no go but on the cheese of dinner, Fashino, when you know the cheese of dinner. Oh, sound all that me, Yao Dine, see the cheese or chimone, Namaro, a county pity, Namaro di Kapa, Sessa, Pongi, Mingla, Shibati, Pa, Inegroye. No Gabatogo, Babiachi, Yoyari, Jesus, Tansino, Union, Jesus, Dini, Bosound, or Dami, Yau Dangi, Jesus, Dini, No Gabato, the Guni, Queenanani, Mutani, Pioare, Queen Go, Biba, Babiachi, Jajam, Bami Yale, Winnie Missy, Winnie Nan, and a long time, we might in a long Yamoto to go the Tayapa. Grobi, Su Jesus, Jesus, dear, Pitini, Sikane Gama, Grotalmi, Athene Gangi, Yam Pito, Jesus, Dini. ဟုတ်ပြောတဲ့နှုတ်ကပါတိဥက္ကမဘယ်မဟုတ်ဘဲနဲ့ဒါကြောင့်ဝိညာဉ်ထဲမှာကိုရောပြန်ဒုတိပါဖြာဒိတ်ဖြစ်စီပါအတ္တဓမ္မပြောင်းလဲစီပါယေရှုခရစ်တော်နာမ၌ခြေစွ တော်တော်လေခရစ်တော်သည်ရှုပေးတော်မူသည့်အတိုင်းငါတို့သည်ဂျေဇုတော်ကိုအတီးတီးအတီးတီးကိုစီခံရကြပြီတဲ့ဒီမှာဘာပြောလဲအခန်းငယ်ခုနှစ်မှာဘာပြောလဲဆိုလို့ရှင်ခရစ်တော်ကရှုပေးတယ်လို့ပြောတယ်เนาะခရစ်တော်ကရှုပေးတယ်ဆိုတော့ခရစ်တော်ကရှုပေးတယ်เนาะကျွန်တော်အင်္ဂလိပ်ကျမ်းစာအောက်မှာတော့အဲ့လိုမျိုးအဲ့ဒါကိုဘာပြောလဲဆို So gifts are bile shu jesu go no yor a phit de no so no pi lo ma mien do ayat do tat jwa do mu de phi lo pyo de da ga do khit do ga a ti khan ne pi lo ma phi ti ga do ga tong ya myaw do ni nai shin tan tha myaw de pi lo ma tan lwin taung bo ga ni pi lo ma khit do ga kaung ngin do no hala tat jwa twa da go pyo da phit de no da di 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 No, John Mindo, a yazo, Tachuarum, the Pillow Pure. Now, Biora, good dog. Come into Piamiro, Tachua, Tuara, Biora Pit. Now, the other go, Panwarumi, Lurua, Sula Miago, Biro, Mudu Ladi, Aosuru Hale. Good dog, come in, a Tanwin Tambogani, a decane, Tonga Miaudoni, Sendan Tamiaudi, but Tanwin Tambuani, come into, no, Tachua Tuare, no. Hello, Tachua Tuare. Hamare Crypto Ga Bari go Chabi Halin Sudi Suladi go Chabi. And he sued Suladi Ga Pau Bioralizin Suji Zugo Bioraki. No? Crypto Ga Tacha Dwarde A Tacha Dware Kama Crypto Ga Suji Zugo Chabi Kere Lu Sulurakit. No? ကဲကိုမှာတက်ကြွတော်မူသည်ဆိုတော့အစစွာမြေကြီးအောက်အရသို့ဆင်းသက်တော်မူကြောင်းကိုယေမှတ်၍ဆိုသည်မဟုတ်လားနော်ဆင်းသက်တော်မူသောသူသည်အခြားသောသူမဟုတ်အလုံးစုံတို့ကိုပြည့်စုံစေခြင်းကခတ်သိမ်းသောကောင်းကင်တို့၏အထုကိုလွန်၍တက်ကြွတော်မူသောသူဖြစ်သည်ဒါကခရစ်တော်ကိုဆိုလိုတာနော်ဆိုလိုချင်တာတက်ကြွတာဘာလို့လဲခရစ်တော်တက်ကြွတာ
ပြီးတော့တက်ကြွသွားတဲ့ခါမှာခရစ်တော်ကဘာတွေပေးခဲ့လဲရှုတွေရှုလက်တွေကိုပေးခဲ့တယ်အဲဒီရှုတွေရှုလက်တွေဆိုတာကရှုယေရှုကိုပြောတာဖြစ်တယ်နော်တော့အခန်းငယ်7ကိုကြည့်အောင်ခရစ်တော်ဤကိုတော်ကိုတည်ဆောက်၍တဲ့နော်ဒီကျမ်းပိုက်ကဘာအကြောင်းကိုပြောနေတာလဲဆိုရင်ခရစ်တော်ရဲ့ကိုခန္ဓာအကြောင်းကိုပြောခရစ်တော်ရဲ့ကိုတော်တဲ့တွေ့လားခရစ်တော်ဤကိုတော်အင်္ဂလိပ်လိုကြတော့ the body of christ နော်ဆိုလိုချင်တာကခရစ်တော်ရဲ့ခန္ဓာကိုနော်အခုကျွန်တော်တို့ဖတ်တဲ့အေဖတ်အော်ရာစာအခန်းကြီး၄ကဘာကိုပြောနေလာလဲဆိုရင်သာသနာပလူတွေကိုပြောနေတာမဟုတ်ဘူးကျွန်တော်လေ့လာကြည့်ခရစ်တော်ရဲ့ခန္ဓာကိုယ်ကိုပြောနေတာဖြစ်တယ်အာမင်ယုံကြည်သူကိုပြောနေတာဖြစ်တယ်ဒါဆိုရင်ခုနကကျွန်တော်တို့လေ့လာကြည့်ခဲ့ပြီဖြစ်တယ်ခရစ်တော်ကကောင်းကင်သို့တက်ကြွတဲ့ခါမှာရှုယေရှုကိုချပေးခဲ့တယ်ဘယ်သူကိုချပေးခဲ့တာလဲမယုံကြည်သူတွေဟုတ်လားသာသနာပလူတွေဟုတ်လားမဟုတ်เนาะမယုံကြည်သူတွေကိုချပေးခဲ့တာမဟုတ်ဒီကျမ်းပိုက်ဒီခရစ်တော်ရဲ့ခန္ဓာကိုယ်အကြောင်းပြောနေသောကြောင့်ခရစ်တော်ရဲ့ခန္ဓာကိုယ်ထဲမှာဘုရားသခင်ကရှုယေရှုတွေကိုချပေးခဲ့တယ်ယုံကြည်သူတွေကိုဘုရားသခင်ကရှုယေရှုကိုချပေးခဲ့တယ်လို့ဆိုလိုတာဖြစ်တယ်။အာမင်။ကဲဒါဆိုရင်နောက်တစ်ခုကเนาะအဲ့ဒီရှုယေရှုလို့ပြောလာတဲ့အခါမှာအဲ့ဒီရှုယေရှုတွေကဘာတွေလဲကျွန်တော်သိဖို့ရန်လမ်းပြောတယ်။အာမင်။ဆိုတော့အဲ့ဒီရှုယေရှုခရစ်တော်ရှုယေရှုချပေးခဲ့ပြီဟုတ်ပြီ။ခရစ်တော်ရှုယေရှုအကြောင်းကိုကျွန်တော်ပြောမယ်ဆိုရင်အများကြီးကျွန်တော်ပြောလို့ရတယ်ညီကောင်မတို့။ဒါပေမဲ့ကျွန်တော်ဒီနေ့ခရစ်တော်ရှုယေရှုအကြောင်းအဓိကထားပြောမှာမဟုတ်ဘူး။ရှုယေရှုလို့ပြောတဲ့အခါမှာဝိညာဉ်ရှုယေရှုကျွန်တော်တို့ရှိတယ်ပြီးတော့မှဘုရားခင်မိမိကိုဘုရားခင်ခေါ်တဲ့အတိုင်းမိမိလုံနိုင်ဖို့အထွေထွေရှုယေရှုဆိုတာရှိတယ်တော့တချို့ဆိုရင်ဘုရားခင်ကစီးပွားရေးသမားအနေနဲ့ခေါ်တယ်စီးပွားရေးသမားကိုခေါ်တဲ့အခါဘုရားခင်ကသူ့ကိုစီးပွားရေးလုပ်ဖို့ရှုယေရှုပေးတယ်ဒါ၄အာဒါ၄ရှိတယ်ရှုယေရှုပြီးတော့မှဝိညာဉ်ရှုယေရှုရှိတယ်ပြီးတော့မှကျွန်တော်တို့အမှုတော်မြတ်ရှုယေရှုဆိုတာရှိတယ်เนาะကျွန်တော်တို့ဟာလာဆိုတော့ကျွန်တော်တို့အင်္ဂလိပ်လိုတော့ကျွန်တော်တို့ဘယ်လိုခေါ်လဲ ministry gift เนาะဒီလိုလဲခေါ်တယ်အမှုတော်မြတ်ရှုယေရှုเนาะပြီးတော့မှကျွန်တော်တို့ fivefold ministry เนาะဓမ္မဆရာအမှုလို့လဲကျွန်တော်ခေါ်တယ်ဓမ္မဆရာအမှု၅မျိုးเนาะအဲ့လိုမျိုးလဲခေါ်တယ်ဆိုတော့အတွေ့ကျွန်တော်အချင်းချင်းလေးကျွန်တော်မှတ်ကြည့်ဘုရားရင်ချပြီးတဲ့ရှုယေရှုတွေကဘာရှိမလဲဘုညင်ရှုယေရှုတွေရှိတယ်အာတက်ကောမှာကျွန်တော်တို့ရရှုယေရှုเนาะကိုမျိုးအတွေ့ရပြီးတော့မှအထွေထွေရှုယေရှုဆိုတာမိမိကိုဘုရားခင်ဘာခေါ်တယ်လဲခေါ်တဲ့အတိုင်းအဲ့ဒါကိုလုံနိုင်ဖို့ရှုယေရှုဥမာเนาะ drum praise and worship မှာဒီဘုရားခင်ကတင်းကိုခေါ်တယ်ဘုရားခင်တင်းကိုချီးဆိုတတ်ဖို့တီးခတ်တတ်ဖို့တဘာဝအနေနဲ့တင်းမလုံနိုင်เนาะလုံဒါပေမဲ့တင်းကဘုရားခင်ခေါ်တတ်တယ်အဲ့ဒါမှလို့ခေါ်တယ်ရှုယေရှုတို့ခေါ်တယ်ဒီမှာရှိရညီကိုမှမရသတိထားမိเนาะထားမိလိမ့်မယ်မထားမိလည်းမထားမိဘူးကျွန်တော်ဒီနေ့သတိထားမိတဲ့အရာတစ်ခုကတချို့မယုံကြည်သူကနေပြောင်းလဲလာရယ်เนาะဘာမှမတတ်ဘူးဒါမဲ့အစင်းတော်မှာဘုရားသခင်ကိုအစီခံရင်အစီခံရင်ねသူကလှုပ်တတ်သွားတာအာမင်ဟုတ်ကျွန်တော်ဆိုလဲဒီတိုင်းမယ်ကျွန်တော်ကစံစာသင်တရားဟောဖို့ကျွန်တော်ကဓမ္မမိတ်ဆွေကပြောင်းလဲတာဆိုတော့ဒါကလူအနေနဲ့ကြည့်လို့လှုပ်ဖို့ကအဝေးပဲဒါမဲ့လှုပ်တတ်သွားတယ်နော်ကျမ်းစာတင်သွားဟုတ်သွားတယ်တရားဟောတာဟုတ်သွားပါကြောက်လေဘုရားခင်ကျွန်တော်တို့ဒါကိုလုပ်ဖို့ခေါ်ထားတော့ကြောင့်ဖြစ်တယ်အမေခေါ်ထားတဲ့အခါမှာဘုရားခင်ကျွန်တော်ဘာပြီးလဲရှုယေရှုပြေးတာဖြစ်တယ်တကယ်လို့ဘုရားခင်မခေါ်ဘူးကျွန်တော်ကကျွန်တော်မဲ့တရားဟောမယ်ဆိုကျွန်တော်တတ်လိုက်တယ်နဲ့သင်တို့အကုန်အိပ်ပျော်သွားမှာဖြစ်တယ်ဘာကြောက်လဲဆိုတော့ကျွန်တော်ပြောနေတာဖြစ်တယ်ဒါပေမဲ့ဘုရားခေါ်တဲ့အခါမှာကျွန်တော်ဒီပြင်ပေါ်ရောက်လာတာနဲ့ကျွန်တော်ပြောတာမဟုတ်ဘူးဘယ်သူပြောတာလဲဖះကကျွန်တော်ကိုအတုံးပြုပြီးစကားပြောချင်တယ်။ဒါကြောင့်ဒီပလင်ပေါ်ကကျွန်တော်ပြောတဲ့စကားတွေကလည်းအမတန်တတိထားဖို့ရန်တော့လိုတယ်။ဖះမပြောခိုင်းတဲ့အရာကိုမပြောမိဖို့အမတန်မှလိုတယ်။တခါတရံမှာကျွန်တော်တို့တရားဟောတဲ့သူတွေလည်းဘာဖြစ်တတ်လဲဆိုတော့ဖះကကိုယ်ဖះရင်ကျွန်တော်အမြောက်များလားဆိုတာတွန့်တင်တယ်။ဖះကျွန်တော်ပြောခိုင်းတဲ့တခြားကျွန်တော်ပြောတာတခြားအဲ့လိုမျိုးအများကြီးဖြစ်ခဲ့ဘူးလေ။ဒါကြောင့်ကျွန်တော်တော်လေးတတိထားတယ်နောက်ပိုင်းเนาะ။ဆိုတော့ဘုရားသခင်ကเนาะကျွန်တော်တို့ကိုရှုယေရှုပေးတယ်ကိုယ်ကိုခေါ်တဲ့အတိုင်းဘုရားခင်လုံနိုင်ဖို့ဘုရားခင်ရှုယေရှုပေးတယ်
။နောက်ဆုကျေးဇူးတစ်ခုကတော့ဘာဆုကျေးဇူးလဲဆိုရင် Ministry Gift အမှုတော်မြတ်ဆုကျေးဇူးဓမ္မဆရာအုပ်မျိုးဖြစ်တယ်၃မျိုး။ဒီနေ့ကျွန်တော်တို့အဲ့ဒီအမှုတော်မြတ်ဆုကျေးဇူးဓမ္မဆရာအုပ်မျိုး၅မျိုးအကြောင်းကိုကျွန်တော်တို့ပြောကြမယ်။အာမင်။ဆိုတော့ကျွန်တော်တို့အပေါ်မှာကျွန်တော်ဖတ်ခဲ့တဲ့အခါမှာကျွန်တော်တို့ဘာကိုတွေ့ရလဲ။ခရစ်တော်ဆုကျေးဇူးပေးတယ်။ဘာသူ့ကိုပေးလဲ။ခရစ်တော်ရဲ့ခန္ဓာကိုယ်ပေးတယ်။နော်။ခရစ်ရဲ့ခန္ဓာဒါကိုကျွန်တော်သိခဲ့ပြီ။ဒါဆိုရင်အဲ့ဒီဆုကျေးဇူးကဘာလဲ။အမှုတော်မြတ်ဆုကျေးဇူးဖြစ်တယ်။ဓမ္မဆရာအမှု၅မျိုးဖြစ်တယ်။ဒါအမှုတော်မြတ်ဆုကျေးဇူးဓမ္မဆရာအမှု၅မျိုးကဘာလဲ။ဆိုရင်ဒီကျမ်းပိုင်းမှာဖော်ပြထားပါတယ်။ကျွန်တော်ကြည့်ကြရအောင်။ခရစ်တော်၏ကိုယ်တော်ကိုတည်ဆောက်၍ဓမ္မဆရာ၏အမှုကိုပြုတတ်မိကြောင်းတန်ရှင်းသူတို့ကိုပြင်ဆင်ခြင်းအလုံးကဟုတ်ကဲ့ပါချိုးတို့ကိုရှာရဆရာအရာနဲ့၎င်းခန့်ထားတော်မူ၏ဒီမှာပြောတဲ့အမှုတော်မြတ်ဆုကျေးဇူးဓမ္မဆရာအမှု၅မျိုးကအဲ့ဒါတွေဖြစ်တယ်နော်အခုကျွန်တော်ခုနဖတ်သွားတဲ့အရာတွေဖြစ်တယ်ဘာလို့လဲဟုတ်လားလူတမန်တော်အရာ၌၎င်းအချို့တို့ကိုပရောဖက်အရာ၌၎င်းအချို့တို့ကိုသာသနာပြုအရာ၌၎င်းအချို့တို့ကိုသင်းအုပ်အရာဆရာအရာ၌၎င်းခံထားကြောမူ၏အာမင်ဘယ်နှမျိုးရှိလဲအာမျိုးဘာတွေလဲတမန်တော်နော်ပရောဖက်သာသနာပြုသင်းအုပ်အရာဆရာအရာနဲ့၎င်းခန့်ထားတယ်လို့ပြောတာဖြစ်တယ်။ဆိုတော့အဲ့ဒီမှာအစိစကလုံးအဲ့ဒီ၅မျိုးเนาะအဲ့ဒီနေရာ၅မျိုးရဲ့အရှိမအဲ့ဒီစကလုံးတစ်လုံးကျွန်တော်ပြောတာအချို့အချို့အချို့ဆိုတဲ့စကလုံးဖြစ်တယ်။ဆိုလိုချင်တဲ့အဓိပ္ပာယ်ကဘုရားခင်ကလူအားလုံးကိုမခေါ်ထားဘူးဟုတ်လား။เนาะယုံကြည်သူအားလုံးကိုအဲ့ဒီနေရာ၅နေရာမှာမခေါ်ပါဘူး။ဘုရားကခေါ်လာလေ။အချို့ကိုပဲခေါ်လာတာဖြစ်တယ်။နော်။အရာ၌ခန့်ထားတယ်။ဘုရားခန့်လာတယ်။ဘုရားခန့်တယ်။ဒါပေမဲ့ကျွန်တော်သိရမှာလူအလုံးဘုရားခင်အဲ့ဒီနေရာမှာမခေါ်တာ။ဒါကြောင့်မို့လို့ကျွန်တော်တို့ကဘုရားသခင်ခေါ်ထားပြီးအဲ့ဒီနေရာမှာခေါ်ထားပြီးနော်အဲ့ဒီသူတွေကိုဘုရားခင်ခေါ်ထားပြီးဘုရားခင်သူတို့ရှုကျေးဇူးပေးထားပြီးကျေးဇူးတရားပေးထားပြီးဘိတ်တိတ်ပေးထားပြီဆိုရင်သူတို့ကိုကျွန်တော်တို့ယူသေးဖို့လိုတယ်လေးစားတက်ဖို့ရန်အတွက်လိုတယ်အာမင်အာမင်သင်ကောင်းကြီးမင်္ဂလာဖြစ်မှာဖြစ်တယ်ဆိုတော့ဒီလူတွေကဒီနေရာ၅နေရာကသူ့ဟာသူရက်လို့မနိုင်ဘူးသူ့ဟာသူရက်လို့ရှိရင်လုံးဝမနိုင်ဘူးเนาะဖခင်သခင်ခေါ်ထားမှသာရက်နိုင်တာဖြစ်တယ်နောက်တစ်ခုကျွန်တော်တို့ဘာသင်ငန်းစာရလဲခုနဖတ်တဲ့ကခန့်ထားတော်မူဘုသူခန့်တယ်လေဖယားသခင်ခန့်တာဒီနေ့ထွတ်တော်ရဲ့ခန္ဓာကိုယ်ထဲမှာဘာလဲရှိတတ်တယ်လို့ဆိုဖယားမခန့်မင်းနဲ့ကိုယ့်ဟာကိုခန့်တယ်လို့ရှိတယ်အာမင်ဖယားမခန့်မင်းနဲ့ကိုယ့်ကိုတမန်တော်လှုပ်တဲ့သူလည်းရှိတတ်တယ်ဖယားမခန့်မင်းနဲ့ကိုယ့်ကိုပရောဖက်လှုပ်တဲ့သူလည်းရှိတတ်တယ်ဖယားမခန့်မင်းနဲ့သာသနာပြုလှုပ်တဲ့သူလည်းရှိတတ်တယ်အေးဖယားကိုယ့်ကိုမခန့်မနဲ့လုံမယ်ဆိုရင်တော့ကိုကမယက်တည်နိုင်ဘူးเนาะမယက်တည်နိုင်ဘူးเนาะယက်တည်နိုင်လဲတစ်ချက်ပဲဒါလေးလဲကျွန်တော်တို့ကလေးလာရဒါပေမဲ့ဖျားခန့်ထားပြီးဆိုရင်တော့အဲ့ဒီလူတွေကိုဖျားသခင်ခန့်ထားပြီးဆိုရင်တော့အဲ့ဒီလူတွေကိုကျွန်တော်တို့ကအတင်းတူအတင်းသားတွေနဲ့ခရစ်တော်ရဲ့ခန္ဓာကိုယ်တွေနဲ့ဖျားသခင်ခန့်ထားသောသူရှုကျေစုဖျားသခင်ခန့်ထားသောဓမ္မဆရာအမှု၅မျိုးကိုကျွန်တော်တို့ကယူတည်တတ်ဖို့လိုတယ်လေးစားတတ်ဖို့တင်ယူသေးမဲ့တင်လေးစားတတ်မစွင်တင်ရဲ့တတ္တာမှာကောင်းချီးမင်္ဂလာဖြစ်မယ်။အာမင်။ဒီနေ့ကျွန်တော်ရဲ့အတ္တတာထဲမှာကျွန်တော်ကခရစ်တော်ကိုကျွန်တော်ယုံကြည်လက်ခံနေ2000ခုနှစ်ကြည့်။နော်ခရစ်တော်ယုံကြည်လက်ခံတဲ့တတ်တန်းကကျွန်တော်ကခု2020နော်2000ဆို73နှစ်ရှိပြီ။အမှုတော်ဆောင်တာ2010တည်းကျွန်တော်ဆောင်တယ်။အမှုတော်ဆောင်တတ်တန်း10နှစ်ရှိပြီ။ဆိုတော့အဲ့ဒီတတ်တန်းမှာခရစ်တော်ရဲ့ခန္ဓာကိုယ်ကိုကျွန်တော်ကြည့်တဲ့အခါမှာမြောင်များစွာသောယုံကြည်သူတွေကဒီရှုကျေးဇူးကိုမယုံတည်တတ်ကြဘူးမလေးစားကြဘူးသူတို့လည်းလူပဲငါတို့လည်းလူပဲဆိုပြီးတော့သဘောထားမျိုးနဲ့အသက်ရှင်တာဆိုတော့ယုံကြည်သူတွေကမောပန်းလာကြတဲ့အသက်ရှင်နေတဲ့
ယုံကြည်သူတွေကရသင့်သောကောင်းကြီးမင်္ဂလာကိုဟုတ်လားเนาะရသင့်တယ်လို့မရဘူးကျွဲ့เนาะစုံလင်သောကောင်းကြီးမင်္ဂလာမရဟုတ်ပါတယ်ဖခင်ကနံပါတ်1ပါအာမင်ဟုတ်ပါတယ်ဖခင်နှုတ်ကပတ်တော်ကနံပါတ်1ပါဒါပေမဲ့တင်ကဒီစုဂျေစုကိုဘုရားခင်ပေးထားတယ်ဒီစုဂျေစုဒီဓမ္မဆရာအမှု၅မျိုးဘုရားခင်ခန့်နာဆိုတင်ပြီးတင်ယူတည်လေးစားမှုတွေတင်ဘုရားခင်နှုတ်ကပတ်တော်နာခံလမ်းလျှောက်တော်သူဖြစ်တယ်။အာမင်။တင်ဘုရားခင်ကိုယူတည်တာဖြစ်တယ်။တင်ဘုရားခင်ကိုလေးစားတာဖြစ်တယ်။တင်ရဲ့တရားမှာစုံလင်သောကောင်းကြီးမင်္ဂလာရလာမှာ။ကျွန်တော်ရဲ့တရားမှာဒီတမန်တရားကိုကျွန်တော်မလေ့လာခင်တော့ကကျွန်တော်လဲယုံကြည်သူတော်တော်များများလို့ပဲ။ဒီစုဂျေစု၅မျိုးကိုကျွန်တော်မယူတည်တတ်ဘူးကျွန်တော်မလေးစားတတ်ဘူးကျွန်တော်ရဲ့အုံနောက်ထဲမှာဘာရှိလဲဆိုတော့အော် तू လည်းလူပဲငါလည်းလူပဲဟုတ်ပါတယ်ရှူတောင်တစ်ခုအကြည့်ကျွန်တော်တို့လူတွေပါပဲရှူတောင်အကြည့်မဆိုရင်ကျွန်တော်တို့ကခရစ်တော်ရဲ့ခန္ဓာကိုယ်တွေပါပဲခရစ်တော်ရဲ့ခန္ဓာကိုယ်တွေဖြစ်တဲ့ရှူတောင်တစ်ခုကျွန်တော်ကြည့်ခရစ်တော်နိုင်ညီကိုမောင်နှမတွေဖြစ်တယ်ဒီရှူတောင်မမှားဘူးဒါပေမဲ့ရှူတောင်တစ်ခုကကျွန်တော်တို့ကြည့်နေဆိုလို့ရှိရင်တော့သူတို့တွေကဘုရားခင်ခံထားတော်မူတဲ့ရှုယေရှုတွေဖြစ်တယ်။သူတို့တွေကဘုရားခင်ခံထားသောဓမ္မဆရာအမှုကိုပြုရသောသူတွေဖြစ်သောကြောင့်ကျွန်တော်တို့ကယုံကြည်ဖို့လိုတယ်။လေးစားဖို့လိုတယ်။အာမင်။ဘာနဲ့တူလဲဆိုတော့ခရစ်တော်လိုပေါ့။ခရစ်တော်ကတခါတည်းမှာကျွန်တော်တို့ကိုသူကအရွှေဖြစ်တယ်လို့မပြောဘူးလား။ပြောတယ်။နော်တခါတည်းမှာလဲခရစ်တော်ကသူကိုယ်သူတခင်ဖြစ်တယ်လို့မပြောဘူးလားပြောတယ်เนาะတခါတည်းမှာခရစ်တော်ကသူကအရှိခံဖြစ်တယ်လို့လည်းပြောတယ်ဆိုတော့ခရစ်တော်ကတော့တပါတယ်သူကကျွန်တော်တို့ဆက်ဆံတဲ့အခါမှာအရှိခံအနေနဲ့ဆက်ဆံတယ်အဆွေအနေနဲ့ဆက်ဆံတယ်တငယ်ချင်းအနေနဲ့ကျွန်တော်ဆက်ဆံတယ်ပြီးတော့မှတခင်အနေနဲ့ဆက်ဆံတယ်ဟာခရစ်တော်ကငါတို့တဲ့ငါတို့ရဲ့အဆွေပဲငါတို့ရဲ့เนาะမရွှေပဲဆိုပြီးတော့မှခရစ်တော်ကိုကျွန်တော်တို့ကတခင်အနေနဲ့ကျွန်တော်တို့ကမဆက်ဆံလို့မရဘူး။တစ်ဖက်မှာလည်းခရစ်တော်ကကျွန်တော်တို့ရဲ့အရွှေဖြစ်ပါတယ်။ဒါပေမဲ့တစ်ဖက်မှာလည်းခရစ်တော်ကကျွန်တော်တို့ရဲ့သခင်ဖြစ်တယ်။ဟာလေလုယာ။ဒီနေ့လည်းကောင်းမယ်ဒီဓမ္မဆရာအမှု၅မျိုးဒီဘုရားခင်ပေးထားတဲ့အမှုတော်မြတ်ရှုကျေးဇူး၅မျိုးကတစ်ချိန်ထဲမှာသူတို့ဒီကျွန်တော်တို့နဲ့ခရစ်တော်နဲ့ညီကိုမောင်နှမကြီးဖြစ်တယ်။ဒါပေမဲ့တစ်ချိန်ထဲမှာပဲသူတို့ကဘုရားခင်ခံထားတဲ့သူတွေဖြစ်တယ်ဆိုတာကိုကျွန်တော်တို့လေးစားမှုပေးဖို့ရတယ်လို့။အာမင်။တင်လေးစားမှုတေးတက်ရင်လည်းကောင်းခြင်းမင်္ဂလာခံစားရမယ်။ကျောင်းတက်တာထဲမှာမတိခဲ့တော့ကခုနခရစ်တော်ယုံကြည်လက်ခံတဲ့အသက်တန်73နှစ်ရှိတယ်။မတိဘူး။ဟောသူလည်းလူပဲငါလည်းလူပဲဆိုတဲ့သဘောထားမျိုးနဲ့နေတဲ့အခါမှာကောင်းခြင်းမင်္ဂလာမရဘူး။ဒါပေမဲ့ဒီတမန်တရားကိုသိတဲ့အခါမှာနော်ကျွန်တော်ကသဘောထားပြောင်းသွားတယ်။ဩသူတို့တွေကိုနော်ဘုရားရင်ခံထားတဲ့ဓမ္မဆရာအမှု၅မျိုးအမှုတော်မြတ်ရွှေကြည်သူကျွန်တော်မြင်တယ်။ဩညီကိုလည်းဟုတ်တယ်ဒါပေမဲ့တပိုင်းမှာသူတို့ကဘုရားရင်ခံထားတဲ့သူတွေဆိုတော့ဒီလိုမှကျွန်တော်လေးစားမှုကိုကျွန်တော်ပြီးတယ်။အမှဘုရားသခင်ကလေအချိန်တိုတိုတွင်းနဲ့ကောင်းကြီးမင်္ဂလာပြီးလာတာအများကြီးရှိတယ်။အာမင်။အာမင်။ဆိုဒီနေ့ဒီမှာရှိတဲ့ညီကိုမောင်မရဲ့အရှိမရက်ပြီးတော့မှနှုတ်ကပတ်တော်ပြောရချင်တာလေဒါဘုရားခင်ပြီးတဲ့ကောင်းကြီးမင်္ဂလာတစ်ခုပဲဖြစ်တယ်။အာမင်။ဆိုတော့ခရစ်တော်ရဲ့ခန္ဓာကိုယ်ကိုဘုရားခင်အရင်သိစေချင်တာပဲအဲ့ဒါ။နော်ခရစ်တော်ရဲ့ခန္ဓာကိုယ်ကိုဘုရားခင်အရင်သိစေချင်နေ။နော်ကျွန်တော်စုံနေသောကောင်းကြီးမင်္ဂလာရချင်တယ်ဆိုရင်ကျွန်တော်တို့ကဒီဓမ္မဆရာကိုကျွန်တော်တို့က respect လေးစားဖို့အတွက်ကျွန်တော်တို့လိုတယ်။ဓမ္မဆရာအမှု၅မျိုးမှာခုန၅နေရာရှိတယ်ကျွန်တော်တို့ကပြောခဲ့ပြီးပြီ။နော်အဲ့ဒီဓမ္မဆရာအမှု၅မျိုးမှာမနော်ခရစ်တော်ရဲ့ခန္ဓာကိုယ်ထဲမှာတနည်းအားဖြင့်ပြောမယ်အဲ့ဒီဓမ္မဆရာအမှု၅မျိုးနော်ခုနအမှုတော်မြတ်ရှုကျေးဇူးနော်ဒီခေါင်းဆောင်လေးဖြစ်နေအာမင်ပါလေလဲခေါင်းဆောင်လူတိုင်းကိုဖျားခင်ခေါင်းဆောင်အနေနဲ့မခေါ်ပါဘူးဣတိလလူမျိုးတွေကြီးပါဣတိလလူမျိုးတွေကိုဖျားသခင်ကအလုံးခေါင်းဆောင်ကြီးပဲလို့ပြောလားပြောလားမပြောဘူးဣသရေလမျိုးတွေခေါ်ထုတ်တဲ့အခါမှာဘုရားရှင်ကမောရှေကိုအရင်ဆုံးဦးဆောင်တော်သူအနေနဲ့ယူရတယ်မောရှေမရှိတဲ့အခါမှာလည်းဘုရားရှင်ကဘုသူ့ယူရလဲယောရှုကိုယူဘုရားရဲ့ principle က
တို့လူမျိုးတွေဥဆောင်မှုရန်အတွက်ဥဆောင်တော်သူဥဆောင်တော်သူရွေးနှုတ်ပြီးတော့မှဟုတ်လားဘုရားကြီးကကောင်းချီးပေးလေရှိတယ်။နေ့ခုနကဆံကြီးမင်းလည်းပြောဓမ္မပစ်မှာပတိညေတင်မှာတော့ဘသူတွေကဥဆောင်တော်သူတွေဒီခုနကဓမ္မဆရာ5မျိုးသည်ဥဆောင်တော်သူတွေဖြစ်တယ်။အာမင်။ဒါပေမဲ့ကျွန်တော်တို့အဆိုးမကြပါနဲ့ကျွန်တော် balance ဖြစ်မှာကျွန်တော်တို့balance ဆိုတာကကျွန်တော်အဆိုးမကြနဲ့တော့ညီညွတ်မှုဖြစ်ရမယ်ဟာလာတချို့တော်သူတွေကသူတို့ကိုသူတို့တတ်မှန်တော်လို့တော့ပြောတယ်ဒါပေမဲ့ဖျားခံပါတယ်တတ်မှန်တော်တချို့တော်သူတွေကသူတို့ကိုသူတို့ပရောဖတ်လို့တော့ပြောတယ်ဒါပေမဲ့ဖျားခံတာတော့ပရောဖတ်မဟုတ်ဘူးဘယ်သူခံထားဖို့လို့လဲဖျားသခင်ခံထားဖို့ရန်တော်လို့လူတိုင်းကိုဖျားခင်ခံထားလားခံထားလားမခန့်တာဘုသူခန့်တာလဲအချို့အဲ့ဖျားခန့်ထားတဲ့သူကိုကျွန်တော်တို့ဘာလို့ကိုလူလဲ respect လေးစားမှုရတဲ့ကျွန်တော်တို့အမတန်မှလူပါတယ်ကျွန်တော်တို့အမတန်မှတော့ဒါပေမဲ့အခုတော့အဲ့ဒီဓမ္မဆရာအမှု5မျိုးကဥဆောင်တော်သူတွေဘယ်မှာလဲဥဆောင်တော်သူတွေခရစ်တော်ရဲ့ခန္ဓာကိုယ်ထဲမှာဖြစ်တယ်အာမင်အာမင်ခရစ်တော်ရဲ့ဘယ်ထဲမှာလဲခရစ်တော်ရဲ့ခန္ဓာဒါရင်ခရစ်တော်ရဲ့ခန္ဓာကိုယ်ကဘယ်နှမျိုးရှိလဲ။နှမျိုးရှိတယ်။ဘယ်နှမျိုးရှိလဲ။နှမျိုးကျွန်တော်အင်္ဂလိပ်မှာတော့ Universal Church နဲ့ Local Church ဆိုပြီးတော့မှရှိတယ်။ခရစ်တော်သည်ယုံကြည်လက်ခံလာလို့ရှိရင်သင်ကဘယ်ထဲကိုရောက်လာလဲ။ Universal Church ဆိုတဲ့ခရစ်တော်ရဲ့ခန္ဓာကိုယ်ထဲကိုသင်မရောက်လာဘူးလား။ရောက်လာတယ်။သင်အသင်းတော်တက်သည်ဖြစ်စေမတက်သည်ဖြစ်စေသင်ခရစ်တော်ယုံကြည်လက်ခံလာတဲ့သင်ဘယ်ထဲကိုရောက်လာလဲ Universal Church တဲ့ခရစ်တော်ရဲ့ခန္ဓာကိုယ်ကြီးတဲ့သင်မရောက်လာဘူးလားအရင်တော့သင်ဘယ်ထဲမှာရှိနေလဲစာတမဏမှောင်မိုက်တကူတွေရဲ့အောက်မှာကောလောသဲမှာပြောလဲဆိုရင်မှောင်မိုက်တကူမှာလဲသင်တို့ကိုရွေးနှုတ်ပြီးသားတော်ရဲ့နိုင်ငံတွေကိုထည့်တယ်ခရစ်တော်သင်ယုံကြည်လက်ခံလိုက်တာနဲ့သင်ကဘယ်ကိုရောက်လာလဲဆိုရင် Universal Church လို့ခေါ်တဲ့ခရစ်တော်ရဲ့ခန္ဓာကိုယ်ထဲကိုသင်ရောက်လာပြီအေးဒီခုနကရှုကျေးဇူး5မျိုးအမှုတော်မြတ်ရှုကျေးဇူး5မျိုးဓမ္မဆရာမှု5မျိုးဒီသူတို့ဒီ universal church ကိုခေါ်တဲ့ခရစ်တော်ရဲ့ခန္ဓာကိုယ်ထဲမှာဥဆောင်တော်သူတွေဖြစ်တယ်ဟာလေလုယာဟာလေလုယာဒါမင်းဆိုတော့ဥဆောင်တော်သူတွေဖြစ်တယ်ဒါပေမဲ့အတင်းတော်လို့ပြောလိုက်ခါမှာနောက်ထပ်ခရစ်တော်ရဲ့ခန္ဓာကိုယ်တော့နောက်ထပ်3မျိုးရှိရဲအဲ့ဒါပါလေဒေသန်ညာအတင်းတော်ဖြစ်တယ်ပါလေဒါဆိုမေကုန်မေးကြရှိရဒေသန်ကအသင်းတော်မှာကဘသူကဥဆောင်တော်သူလဲဒေသန်ကအသင်းတော်မှာဥဆောင်တော်သူကတမန်တော်မဟုတ်ဘူးဒေသန်ကအသင်းတော်မှာဥဆောင်တော်သူကပရောဖက်မဟုတ်ဘူးဒေသန်ကအသင်းတော်မှာဥဆောင်တဲ့သူကသာသနာပြုရှာမဟုတ်ဘူးဒေသန်ကအသင်းတော်မှာဥဆောင်တော်သူကဘသူလဲတိလားသင်အုပ်အရာအမေအမေဒါကိုကျွန်တော်တို့ပပိုင်းချာချာခွဲခွဲကြကြနေတယ်လို့သိရမယ်။ဟာလေလုယာ။ဒါမှခရစ်တော်ရဲ့ခန္ဓာကိုယ်ကပြဿနာမတက်ဘူး။ခရစ်တော်ရဲ့ခန္ဓာကိုယ်ကတော့သူတို့ကဟိုဘယ်လိုပြောမလဲဆိုတော့မှန်ကန်စွာနဲ့အလုပ်လုပ်လို့ရမှာဖြစ်တယ်။နောက်မှကျွန်တော်တို့ပြန်ဆိုင်နေကြမှာ။နောက်မှကျွန်တော်တို့မာနတက်နေကြမှာဖြစ်တယ်။ဆိုတော့ဒီအသင်းတော်ကိုကျွန်တော်လာတဲ့အခါမှာကျွန်တော်ကကျွန်တော်နေရာကဘာနေရာလဲ။ကျွန်တော်ဘယ်အပိုင်းနေအစီခံရမလဲဆိုတော့ကျွန်တော်သိဖို့ရတော့လိုတယ်။ဆိုတော့အတင်းတော်မရဲ့ဥဆောင်ခြင်းကိုကျွန်တော်ကလေးစားတတ်မှုရတဲ့လူတွေ။အဲ့တော့ဒီတန်ရအတင်းတော်မှာဥဆောင်တော်သူကဘာတူလဲ။တင်းအုပ်အရာတင်းအုပ်နော်။ Of course ဒီတန်ရအတင်းတော်ကခရစ်တော်ရဲ့အတင်းတော်ရဲ့ဥပေါင်းဖြစ်တယ်။ဆိုတော့နမဥဆောင်တော်သူကခရစ်တော်ပေါ့။ခရစ်တော်ပေါ့နော်။ခရစ်တော်ဒီအတင်းတော်ရဲ့ဥပေါင်းဖြစ်တယ်။ဒါပေမဲ့အဲ့ဒီခရစ်တော်ရဲ့ဥပေါင်းအောက်မှာဥဆောင်နေတော်သူကဘာတူလဲ။တင်းအုပ်ဒါဆိုရင်ခရစ်တော်ပြီးလို့ရှိရင် top leader လို့ခေါ်တယ်အင်္ဂလိပ်လိုကြတော့เนาะခရစ်တော်ပြီးသွားရင်ဒေသန်တွေအတင်းတော်မှာဥဆောင်တော်သူကဘယ်သူလဲဆိုရင်တေအုပ်ညာဖြစ်တယ်ဟာလေလုယာဟာလေလုယာဒီဒါကြောင့်မို့လို့တေအုပ်ကိုဘုရားခင်ကျွန်တော်တို့ကပေးထားတာတေအုပ်ကိုကျွန်တော်တို့ဘုရားခင်ပေးတာတေအုပ်ကိုဘုရားခင်ကကျွန်တော်တို့ပေးထားသောကြောင့်မို့လို့ကျွန်တော်တို့ကဘုရားခင်ပေးတဲ့တေအုပ်ကိုကျွန်တော်တို့ကယူတည်ဖို့ရ
ကျွန်တော်တို့လေးစားဖို့ရအတွက်လို့တာဖြစ်တယ်ဒီကုမ္ပဏီတင်းအုပ်ကသူ့အတူလုံးလို့မရဘူးတင်းအုပ်ဆိုတာကဘုရားခင်ပေးထားတဲ့ရှုကျေးဇူးဖြစ်တယ်เนาะရှုကျေးဇူးဖြစ်တယ်เนาะဒီနေ့ကျွန်တော်တို့ကဘုရားခင်ပေးတဲ့ရှုကျေးဇူးကိုကျွန်တော်တို့တန်ဖိုးထားဖို့ရအတွက်လို့တင်းအုပ်ကိုဘုရားသခင်ကအသေးတော်အတွက်ရှုကျေးဇူးအနေနဲ့ပေးတာဖြစ်တယ်တင်းအုပ်ကိုဘုရားသခင်ကဒီဒေသညအသေးတော်မှာဘုရားသခင်ကလက်ဆောင်အနေနဲ့ပေးတာဖြစ်တယ်အဲ့ဒီဘုရားခင်ပေးတဲ့လက်ဆောင်ကိုတင်ကတန်ဖိုးထားဖို့ရန်အတွက်လိုတယ်လေးစားဖို့ရန်အတွက်လိုတယ်နံပါတ်1တင်းကိုဘုရားခင်ပေးတဲ့အသေးအုပ်ဒီဟုသောလက်ဆောင်အသေးအုပ်ဒီဟုသောရှုကျေးဇူးကိုတင်မယူသေးမလေးစားဘူးဆိုရင်နောက်ထပ်ဘုရားခင်ရှုကျေးဇူးတွေဘုရားခင်တင်ဘယ်လိုပေးလို့ရမှာလဲတမန်ကျမ်းစာမှာပြောတယ်အနေငယ်သောအမှု၌တစ္ဆာရှိသောသူသည်ကြီးသောအမှု၌တစ္ဆာရှိလိမ့်မည်။ဒီနေ့မြောက်များစွာသောယုံကြည်သူတွေကကြီးသောအမှုတွေပြုနိုင်ဖို့ဒီနေ့မြောက်များစွာသောယုံကြည်သူတွေဟာဘုရားခင်ထံမှာရှုကျေးဇူးတွေပေးဖို့ဗိသိက်တွေပေးဖို့တောင်းနေကြတယ်။ဒါပေမဲ့ဘုရားခင်ကပေးလို့မရဘူး။ဘာကြောင့်လဲဆိုတော့ဘုရားခင်ကကြည်နေပရမအူဆုံးသူပေးလိုက်တဲ့ရှုကျေးဇူးဖြစ်တဲ့လက်ဆောင်ဖြစ်တဲ့အသင်းအုပ်ရှိရာကိုတော့တင်တို့မလေးစားဘူးတမိုးမထားတော့စေနောက်ထပ်ရှုကျေးဇူးတွေထပ်ပြီးလည်းတင်မလေးစားဘူးတင်တမိုးမထားဘူးဆိုတာဘုရားခင်သိတော့ဘုရားခင်တင်ကိုပေးလို့ဒါကြောင့်တင်ဒီဘုရားခင်ထံကရှုကျေးဇူးတွေဘုရားခင်ပေးသောနော်ဒီရှုကျေးဇူးတွေတားရတားရတင်ထက်ခံခြင်းနေဆိုရင်ဘုရားခင်ပထမဆုံးပေးတဲ့ဒေသနအသင်းတော်မှာဖြစ်တဲ့တင်အုပ်ဆိုတဲ့လက်ဆောင်ရှုကျေးဇူးကိုတင်ကလေးစားဖို့ရအတွက်လို့ရတံပိုးထားဖို့ရအတွက်လို့အဲတို့မှသာလေဘုရားကနောက်ထပ်ရှုကျေးဇူးထပ်ပေးဖို့ရတဲ့ကိုဘုရားကယုံကြည်စိတ်ချလို့ရပါတယ်ဟာလေလုယာဟာလေလုယာသင်ဒေသနဲ့အသင်းတော်မှာသင်ပါဝင်အဲ့ဒါအမတမအရေးကြီးတာဖြစ်တယ်ဆိုတာကိုကျွန်တော်တို့နားလည်ရပါတယ်အာမင်ဒါကိုကျွန်တော်တို့အမတမနားလည်ရတာဖြစ်တယ်ပြီးတော့မှခရစ်တော်ရဲ့ကိုတော်ကိုတည်ဆောက်၍ဒီမိုက်ကလာစမ်းဟုတ်နော်ဆက်ပေါ်ပြည့်နိုင်လို့ရပြည့်တယ်ဟုတ်လားโอเคတူလို့မရဘူးတူလို့ရမရဘူးတက်ပြီးမရဘူးโอเคโอเคဆိုတော့ခါကြတော့ဖျားခင်ကကျွန်တော်တို့ကိုတင်းအုပ်ကိုဖျားခင်ကလက်ဆောင်အနေနဲ့ပေးတယ်ဆိုတော့ကျွန်တော်တို့နော်တည်ရမှာဖြစ်တယ်ကဲခုနကကျမ်းပိုက်ကိုပဲကျွန်တော်ပြန်ဖတ်မယ်အေဖတ်ဩရစာအခန်းကြီး၄အခန်းငယ်၁၁ခရစ်တော်ရဲ့ကိုတော်ကိုတည်ဆောက်၍ဓမ္မစီရာဤအမှုကိုပြုတတ်မိအကြောင်းနော်ခရစ်တော်ဤကိုတော်ကိုတည်ဆောက်၍ဓမ္မစီရာဤအမှုကိုပြုတတ်မိအကြောင်းလို့ပြောထားတယ်နော်ကျွန်တော်လည်းဆိုရအောင်ခရစ်တော်ရဲ့ကိုတော်ကိုတည်ဆောက်၍လည်းဆိုရအောင်ခရစ်တော်ဤကိုတော်ကိုတည်ဆောက်၍နော်ခရစ်တော်ရဲ့ခန္ဓာကိုယ်ကိုတည်ဆောက်ဖို့ရန်တော့လိုတာဖြစ်တယ်နော်ပြီးတော့မှအခန်းငယ်7မှာဓမ္မဆရာဤအမှုကိုပြုတ်တတ်မိအကြောင်းနော်ဓမ္မဆရာရဲ့အမှုကိုပြုတ်တတ်မိအကြောင်းဆိုတာကဘာကိုပြောတာလဲဓမ္မဆရာရဲ့အမှုကိုပြုတ်တတ်မိအကြောင်းကလူတိုင်းကိုဆောင်တတ်ဖို့ရန်အတွက်ဖြစ်တယ်။အာမင်။ဘာဖြစ်လဲ?လူတိုင်းအမှုတော်ဆောင်ဖို့ရန်အတွက်ဖြစ်တယ်။နော်။လူတိုင်းအမှုတော်ဆောင်မယ်ဆိုရင်ခရစ်တော်ရဲ့ခန္ဓာကိုယ်ကတည်ဆောက်ခြင်းဖြစ်မှာဖြစ်တယ်။ဒီယုံကြည်သူအယောက်တိုင်းစီကအမှုတော်ဆောင်ဖို့ရန်အတွက်ယုံကြည်သူအယောက်တိုင်းစီကဘုရားကိုအစီခံဖို့ရန်အတွက်ဘုရားခင်အလိုရှိတယ်။ဒီဘုရားသခင်ကိုအစီခံတာကကျွန်တော်တို့ထင်တာကကျွန်တော်တို့ဟောလာဒီအမှုတော်ဆောင်တွေရဲ့အလုပ်နော်အသင်းအုပ်ရဲ့အလုပ်နော်ဟောလာအမှုတော်ဆောင်တွေရဲ့အလုပ်လို့ပဲကျွန်တော်ထင်တယ်အမှုတော်ဆောင်ဒီတဏှာအသင်းတော်မှာဒါပေမဲ့တမန်ချန်စာကအဲ့လိုမျိုးမပြောဘူးယုံကြည်သူအရောက်တိုင်းစီကအမှုတော်ဆောင်ရမယ်လို့တမန်ချန်စာကပြောထားတယ်ဟာလေလုယာဟာလေလုယာဒီအဲ့ဒါကိုတည်ရမယ်ညီကောင်မမတော့ဒါကြောင့်ဒီမှာရှိရညီကောင်မမဒီမနေ့ကျွန်တော်တွေ့လာတဲ့ခါမှာသူ့ခန္ဓာသူ့ခန္ဓာကိုသူ့တော်ဆောင်နေတာမြင်တော့ဘုရားခင်ရဲ့ကြီးစွာတော်အမတန်မှကြီးမွန်ပြီ
no phaya thakin ga dama haw ma le thoni lakaw me tu ye itila lu myo ri phaya myan le ayaw tai chi ko tu ga amu do sa ya me su wi twin tin na ra shi de dama haw ma tin do ko de nga pe de a ri gadi do mi the ko tin do win yaw de kha ma tin do amu do sa wa me အမှုတော်ဆောင်မယ်ဆိုရင်လည်းဘုရားရဲ့ကောင်းကြီးမင်္ဂလာပေးမယ်ဆိုပြီးတော့မှပြောထားတဲ့ကတိတော်တွေရှိတယ်။ဘုရားသူ့ရဲ့အယူအချက်တစ်ခုကသူ့ရဲ့သားသမီးအယောက်တိုင်းစီကိုအမှုတော်ဆောင်ဝင်ရွတ်ဖြစ်တယ်။နော်။ဓမ္မသစ်မှာလည်းပဲကျွန်တော်တို့ကအသင်းတော်ကိုကျွန်တော်တို့လာရောက်ပါဝင်မှုရွတ်ဖြစ်တယ်။ဓမ္မသစ်မှာလည်းပဲကျွန်တော်တို့ဘုရားသားသမီးအယောက်တိုင်းစီကအမှုတော်ဆောင်ဝင်ရွတ်ဖြစ်တယ်။ဓမ္မဆရာရဲ့အမှုကိုပြုတတ်မိအကြောင်းเนาะဓမ္မဆရာရဲ့အမှုကိုပြုတတ်မိအကြောင်းလို့ပြောဓမ္မဆရာရဲ့အမှုကိုပြုတတ်တဲ့အကြောင်းဆိုတာပါတယ်ရှုတော့တစ်ခုကကျွန်တော်ကြည့်မယ်တင်ဆရာလောက်ဘူးမဟုတ်ဘူးเนาะအင်္ဂလိပ်မှာဆိုတော့ the work of ministry လို့ပြောတယ် the work of ministry အမှုတော်မြတ်လုပ်ငန်းလို့ခေါ်တယ်เนาะပြောချင်တာကဓမ္မဆရာရဲ့အမှုတော်ကိုပြုတတ်မယ်ဆိုတာကသင်တယ်မှုတော်ဆောင်ရတဲ့ဖြစ်တယ်။အမေဒီမှုတော်ဆောင်ရမယ်။ဒီအမှုတော်ဆောင်ကိုဆောင်ရမယ်။ဒီအမှုတော်မဆောင်ရင်သင်ဒီစိတ်ကြေနပ်ပြေဝမှုရမှာမဟုတ်ဘူးဒီကုမောပါ။ဒီရင်ယုံကြည်သူရဲ့အတ္တမှာစိတ်ကြေနပ်ပြေဝမှုမရကြဘူး။ဘာကြောင့်လဲဆိုရင်အမှုတော်မဆောင်တော့ကြောင့်ဖြစ်တယ်။ဘုရားရှင်ဖန်ဆင်းထားတဲ့အရာတွေကပြားကြပန်းစင်းတဲ့အတိုင်းမနေရင်စိတ်ကျဉ်တဲ့ပြေဝမှုမရဘူး။ဘုရားဘုရားကငါးငါးလေးကိုဘယ်မှာနေဖို့ဖန်ဆင်းလဲ။ရေမှာနေဖို့ဖန်ဆင်းတယ်။ငါးလေးတွေကိုလေမှာပြန်ဖို့ဘုရားကဖန်ဆင်းတယ်။ငါးကရေမှာနေမှငါးကလည်းနော်လေမှာပြန်မှစိတ်ကျဉ်တဲ့မှုရတာ။ငါးကလေမှာပြန်ပြီးငှက်ကရေမှာလည်းနေရင်စိတ်ကျဉ်တတ်မှုရမှာမဟုတ်ဘူး။ဘာလို့ဆိုလို့ကျင်တာလဲ။ဘုရားခင်ဖန်ဆင်းတဲ့အရာတွေအလုံးကဘုရားခင်ဖန်ဆင်းတဲ့အတိုင်းနေမှစိတ်ကျဉ်တတ်ပြေဝမှုရမှာ။ဒါဆိုရင်တင့်ကိုဘုရားသခင်ကဖန်ဆင်းထားတဲ့ရည်ရွယ်ချက်တစ်ခုကဘာလဲ။ဖြင့်အမှုတော်ဆောင်မှုရန်အတွက်ဖြစ်တယ်။အာမင်။ဓမ္မဆရာရဲ့မှုကိုပြုတတ်မြင်ကြအောင်။ရောမဩရာစာ sorry တစ်ကောအခန်းကြီး7နှစ်အခန်းငယ်7နှစ်လောက်ကနေပြီးတော့မှအောက်မှာလည်းပြောထားတယ်ခရစ်တော်ရဲ့ခန္ဓာခရစ်တော်ရဲ့အင်္ဂါတွေအကြောင်းပြောထားတယ်နော်အင်္ဂါဆိုတာကခန္ဓာကိုယ်မှာအင်္ဂါဆိုတာကလက်ရှိရဲ့ခြေရှိရဲ့နားရှိရဲ့မျက်လုံးရှိရဲ့အဲ့ဒီအင်္ဂါတွေအားလုံးကအလုံးလုံးပဲကျွန်တော်ခန္ဓာကိုယ်ကြည့်လိုက်အင်္ဂါတွေအများကြီးရှိတယ်အဲ့ဒီအင်္ဂါတွေအားလုံးကအလုံးလုံးမှသာအားလုံးအလုံးလုံးမှသာလေကျွန်တော်ခန္ဓာကိုယ်ကကောင်းမွန်စွာနဲ့ရွေ့ရှာလို့ရမှာဖြစ်တယ်။အင်္ဂါတစ်ခုခုကအလုံးမလုံးတော့ဘူးဆိုရင်ကျွန်တော်ခန္ဓာကိုယ်ကကောင်းမွန်စွာရွေ့ရှာလို့မရတော့ဘူး။ဒါအင်္ဂါတွေအားလုံးအလုံးလုံးမှခန္ဓာကိုယ်ကကောင်းမွန်စွာနဲ့ရွေ့ရှာလို့ရတယ်ဆိုတာကိုမြင်ရတယ်။ဒီလိုမဲ့ခရစ်တော်ရဲ့ခန္ဓာခရစ်တော်ရဲ့ခန္ဓာကိုယ်မှာအင်္ဂါအတိအကျရှိတယ်။သင်တို့အားလုံးကအင်္ဂါတွေဖြစ်တယ်။သင်တို့အားလုံးကအလုံးလုံးမှသင်တို့အားလုံးအမှုတော်ဆောင်မှခရစ်တော်ရဲ့ခန္ဓာကိုယ်ကကြီးထွားမှာဖြစ်တယ်။အာမင်။အာမင်။သင်အမှုတော်ဆောင်ဖို့ရန်အတွက်လိုတယ်ဒီကိုပေါ်တော့။သင်အမှုတော်ဆောင်မှသင်ရဲ့အတွင်းထဲမှာ fulfillment လို့ခေါ်ရဲ။နော်။ပြည့်ဝခြင်းစိတ်ကျဉ်တဲ့ပြည့်ဝမှုတဲ့ဘုရားသာသင်ခံစားရမယ်။မြောင်များစွာသူတွေကအတွေးထဲမှာစိတ်ကျဉ်တဲ့ပြေဝဖို့ဟိုတာကြည့်တယ်၊ဒီတာကြည့်တယ်၊ဟိုတာကြည့်တယ်။နော်။ဟိုတာကြည့်တယ်၊ဒီတာကြည့်တယ်။ဆိုတော့ကြည့်နေကြိုးစားဒါလေးရရင်ငါစိတ်ကျဉ်တဲ့ပြေဝမှာမဟုတ်ဘူး။ဒီစိတ်ကျဉ်တဲ့ပြေဝဖို့ကဘုရားခင်သင်ကိုဖန်ဆင်းတဲ့အတိုင်းသင်နေမှာစိတ်ကျဉ်တဲ့ပြေဝ။ဘုရားခင်သင်ကိုဖန်ဆင်းထားတဲ့ရည်ရွယ်ချက်တစ်ခုကသင်ဒီအမှုတော်ဆောင်ဖို့ရန်အတွက်ဖြစ်တယ်။ကျမ်းစာထဲမှာဗာပြောလဲဓမ္မဆရာကြီးအမှုကိုပြုတ်တတ်မိအကြောင်းအမေအမေတပါဆရာရဲ့အမှုကိုပြုတ်တတ်မိအကြောင်းဟာလေလုယာ
တည်ဓမ္မဆရာအမှုကိုပြုဖို့ပြုရမယ်ဓမ္မဆရာအမှုကိုတည်မပြုလို့မရဘူးတည်အမှုတော်ဆောင်ကိုဆောင်ရမယ်အမှုတော်ဆောင်လို့ရှိရင်လေတည်ကဖရာသခင်ကတင့်ကို reward လို့ခေါ်တဲ့ဆုကိုပေးမဲ့ဖရာသခင်ဖြစ်တယ်အမှုတော်ဆောင်လို့ရှိရင်တင့်အဒီတနေ့အတင်းတော်မှာလာလို့ရှိရင်တင့်အမှုတော်ဆောင်မယ်ဆိုရင်ဖရာသခင်ကတင့်ကိုဆုကိုပေးမှာဖြစ်တယ်နော်တောင်းကြီးမင်္ဂလာကိုပေးမဲ့ဖရာဖြစ်တယ်အဲ့ဒီဆုကတင့်ကဟိုဒီလောကကြီးထွက်ခွာပြီးကောင်းကင်နိုင်ငံကိုရောက်မှဆုကိုဘယ်ပြောနေတာမဟုတ်ဘူးအမှုတော်ဆောင်ဟုတ်တယ်ကောင်းကင်နိုင်ငံမှာတင်ဆုရမှာဖြစ်တယ်ဒီကဘာမြေကြီးမှာကလေးကိုကတင်ဆုရမှာအမေဖျားခင်ပေးတဲ့ကောင်းကြီးမင်္ဂလာကြီးတင်ရမှာအတင်းတော်ကတင်းကိုတော့လာစားပေးခြင်းမပေးမယ်အတင်းတော်ကတင်းကိုလာစားပေးခြင်းမပေးနိုင်မယ်တင်းတော်ကတင်းကိုဟလာဘာမှမပေးတာလဲဖြင့်ဖြစ်လိုက်မယ်တင်းအမှုတော်ဆောင်ချင်ရပြီ The volunteer လို့ခေါ်တယ်တင်းကပါဝင်လောက်ကင်တာတင်းအလုပ်တစ်ဖက်နဲ့နော်လောက်ကင်တဲ့ခါမှာတင်းလောက်ကင်မယ်ဆိုလို့ရှိရင်နော်အတင်းအလုပ်တစ်ဖက်တည်းတင်လုပ်မယ်ပြီးအတင်းတော်မှာတင်လာပြီးတခုခုတင်တက်နိုင်တဲ့အရာတင်ပြီးအမှုတော်ဆောင်မှုကျင်းလေလူမပေးလေအတင်းတော်ကမပေးလေဖရာသခင်အတင်းကိုကောင်းကြီးပေးမယ်ဖရာသခင်ပြတယ်အာမင်နော်ဖရာသခင်ကျွန်တော်အမြဲတမ်းပြောလေးစကားရှိတယ်တင်တို့ဖရာသခင်ခိုင်းတဲ့အရာကိုလေနှလုံးသားမှန်ပြီးတပြက်စီတစ်ချောင်းတစ်ခါလှည့်ရအောင်ဖရာသခင်မှတ်ထားတယ်ဟာလေလုယာအမင်ဘုရားခင်ရဲ့စည်ရင်ထဲမှာရှိတယ်ဘုရားခင်စည်ရင်အင်းထဲမှာရှိတယ်ဘုရားခင်အဖိုးခါကိုအားလုံးပြန်ပေးမှာဘုရားခင်မမေ့ဘူးကျွန်တော်တို့ကိုယ်ရဲ့ဘုရားကအမတန်မှမမိုရီကောင်းတဲ့ဘုရားခင်ဖြစ်တယ်သင်လှုပ်ဆောင်တဲ့အတိုင်းလူအသီးသီးရဲ့အချင်းအတိုင်းအကျိုးနဲ့အပြစ်ကိုပြန်ပေးမယ်ဘုရားခင်ဖြစ်တယ်သင်ဘုရားဆောင်တဲ့ရာလေးအားလုံးဘုရားခင်အကျိုးပေးမယ်စိတ်ကျင်တဲ့ပြည့်ဝမှုလည်းရမယ်အတွင်းထဲကကောင်းခြင်းမင်္ဂလာလည်းရမယ်ဒီခန္ဓာပိုင်းဆိုင်ရာကောင်းကြီးမင်္ဂလာလည်းရမယ်။ဝိညာဉ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာခန္ဓာပိုင်းဆိုင်ရာကောင်းကြီးမင်္ဂလာတွေအားလုံးကိုတင်ကိုပြခြင်းပေးမဲ့ဖြစ်ဖြစ်တယ်။အမှုတော်ဆောင်ပါ။အာမင်။ဆိုတော့ဆိုလိုချင်တဲ့အတိတ်ပဲကအမှုတော်ဆောင်ပါလို့ပြောလာတဲ့အခါမှာနော်ခရစ်တော်ရဲ့ခန္ဓာကိုဓမ္မဆရာရဲ့အမှုကိုပြုတ်တက်မိကြောင်းဓမ္မဆရာရဲ့အမှုကိုပြုတ်ပြီးအမှုတော်ဆောင်ရမယ်။တန်ရှင်းသူတို့ကိုပြင်ဆင်ခြင်းအလိုငှာဟာလေလုယာအာမင်တန်ရှင်းသူတို့ကိုပြင်ဆင်ခြင်းအလိုငှာတန်ရှင်းသူတွေကိုပြင်ဆင်ခြင်းအလိုငှာတန်ရှင်းသူဆိုတာဘာလို့ပြောတာလဲယုံကြည်သူတွေကိုပြောနေတာဖြစ်တယ်တန်ရှင်းသူလို့ပြောလာတဲ့အခါမှာဒီနေ့ဒီမှာရှိတဲ့ညီကိုမမအရောက်တိုင်းစီကိုပြောနေတာဖြစ်တယ်အာမင်အာမင်ဒီမေဒီမှာရှိတဲ့ညီကိုမမရတင်တော့ကိုတင်တော့ဘလို့ခံစားလဲတော့မသိဘူးဟဲ့ဖခင်ရဲ့အမြင်မှာတင်ကတော့တန်ရှင်းသူဖြစ်တယ်ဆိုတော့ကျွန်တော်ကြားဘူးလိုက်မယ်တက္ကသိုလ်ကျောင်းနေစိန့်ဂျွန်တို့เนาะဘာညာတို့စိန့်စိန့်ဟိုတင်ပညာရေးကျောင်းနေတော်တော်များများကျွန်တော်ရှိတဲ့အခါမှာစိန့်ဆိုတဲ့စကားလုံးလေးပါစိန့်ဂျွန်စသည်ဖြင့်เนาะတောင်းပြီးတော့မှဟောလာစသည်ဖြင့်အဲ့စိန့်ဆိုတဲ့စကားလုံးလေးကိုအရှိမထားတာတန်ရှင်းသူတဲ့ဆိုတော့သူတို့တွေလည်းကစိတ်တက်လို့တန်ရှင်းသူပြတ်သွားတာလားသူတို့ကိုသူတို့တန်ရှင်းသူလို့တက်လို့တန်ရှင်းသူပြတ်သွားတာလားဒီတမန်ကျမ်းစာထဲမှာဖခင်သတ်မှတ်ပြီးမှတန်ရှင်းသူဖြစ်တာအာမင်အာမင်ဆိုတော့ခရစ်တော်ကတင့်ကိုတန်ရှင်းသူအနေနဲ့သတ်မှတ်တယ်ခရစ်တော်ကတင့်ကိုခရစ်တော်ကြောင့်တင့်ကိုတန်ရှင်းသူအနေနဲ့သတ်မှတ်တယ်ခရစ်တော်ရဲ့အသေးခံခြင်းခရစ်တော်ရဲ့မြုပ်နှံခြင်းခရစ်တော်ရဲ့သေခြင်းကနေရှင်သန်ထမြောက်ခြင်းအဲ့ဒါတွေကတင့်အတွက်ခရစ်တော်လုပ်ပေးခဲ့တယ်လို့တင်စိတ်နှလုံးနဲ့ယုံကြည်နှုတ်ဖြင့်ဝန်ခံရင်တင်သည်တန်ရှင်းသူဖြစ်သွားပြီတင်သည်ဖြောက်မှတ်တော်သူဖြစ်သွားပြီတင့်ကိုတင်ဘလို့မြင်တယ်လဲတော့တင်ကျွန်တော်မသိဘူးဖခင်တင့်ကိုမြင်တော့တန်ရှင်းသူလို့မြင်တယ်ဖရားတတ်မှတ်ပြီးမှရတာဖြစ်တယ်။တခါတည်းမှာယုံကြည်သူကအော်ငါကောင်းတဲ့အကျင့်လို့ကြီးလဲရင်တော့ငါဖြောက်မှန်တော်သူငါတန်ရှင်းတော်သူဖြစ်တယ်လို့သူတို့ကသူတို့ခံစားရတယ်။ဒါပေမဲ့ငါမကောင်းတဲ့အရာလေးတစ်ခုခုဖရားမချိုက်မိဒါလေးငါလုံးမိလိုက်ရင်ငါတန်ရှင်းတော်သူမဟုတ်တော့ဘူး။ငါကဖြောက်မှတ်တော်သူမဟုတ်တော့ဘူး။အဲ့လိုမျိုးစိတ်ထဲမှာခံစားပြန်။ဒါမဲ့ကျွန်တော်ပြောမယ်
င့်ရဲ့လှုပ်ခြင်းနဲ့မဆိုင်မှုတန်ရှင်သူဖြစ်တာကခရစ်တော်ကြောက်တာတန်ရှင်သူဖြစ်တာဖြစ်တယ်။ဒီလိုပြောလို့တင်ကမဟုတ်တာတွေလိုက်လှုပ်ဖို့ပြောတာမဟုတ်ပါဘူး။နော်။တင်ကခရစ်တော်မကြိုက်တဲ့အရာတွေလှုပ်မကြိုက်တဲ့အရာလိုက်လှုပ်ဖို့ပြောတာမဟုတ်ပါဘူး။နှုတ်ကပတ်တော်နာခံလန်းဆောက်စရာမလိုဘူးလို့ပြောတာမဟုတ်ပါဘူး။နောက်ဘက်တော့နာဂလန်ဆောက်အမှန်တန်ရေးကြည့်တယ်။ဒါမဲ့ဖျားရင်တင့်ကိုတန်ရှင်းသူလို့သတ်မှတ်တာကတော့တင့်ရဲ့လှုပ်ခြင်းနဲ့မဆိုင်ဘူး။တရားရင်တင့်ကိုဖြောင်းမှတ်တော်သူလို့သတ်မှတ်တာတော့ဟာကတော့တင့်ရဲ့လှုပ်ခြင်းနဲ့လုံးဝမဆိုင်ဘူး။ဖျားခင်တင့်ကိုတန်ရှင်းတော်သူဒီတန်ရှင်းသူလို့တင့်ကိုဖျားခင်ပြတန်ရှင်းသူတို့ကိုပြင်ဆင်ခြင်းအလိုငါတဲ့။ဟာလေလုယာ။ဘာလဲပြင်ဆင်ကြတာအင်္ဂလိပ်မှာ equip လို့ equip နော် equip ဆိုပြင်ဆင်တယ်ဒီနေ့ပဲကျွန်တော်ပြော training လုပ်တယ်လို့လည်းပြောနေတယ်။နော်ကျွန်တော်စကလုံး training the bible training စသည်ဖြင့်ကျွန်တော်မပြောဘူးလား။အေး discipleship training နော်ကျွန်တော်မပြောဘူးလား။ပြောရင်တန်ရှင်းသူတွေကိုပြင်ဆင်တယ်လို့ပြောတဲ့ခါမှာတန်ရှင်းသူတွေကိုဘုရားသခင်က training ပေးမယ်လို့ပြောတာဖြစ်တယ်။ hallelujah ။ amen ။အမှုတော်မဆောင်ခင်ကျွန်တော် training ယူဖို့အရေးကြီးရဲ့ညီကောင်မတို့ဒီနေ့ယုံကြည်သူတွေကအမှုတော်ဆောင်တန်းဆောင်တာ training မယူဘူးเนาะအပြည့်တနာတက်တာပဲနေမြောင်များသောသူလည်းအမှုတော်ဆောင်ဆောင် training မယူဘူး training မယူเนาะကျွန်တော်တို့ဒီကဘာကျော်ဘောလုံးသမားတွေကြည့်ပါ training မယူရအောင်လားယူရတယ်เนาะ David Beckham လို့ပြောကြည့်လိုက်အမလီเนาะ training ယူရတယ် training ရမောလို့လဲကြနေတော့မှနားမမထင်တော့သူတို့ရဲ့ training ကအဲ့ဒီအရာကိုမရရအောင်ထပြီးတော့မှလေ့ကျင့်ရတယ်။တကယ်ကဖဖလားမှာပါဝင်နေအော်လုံးကံပါတယ်။သူတို့ train နေသူတို့ trainer တွေရှိတယ်။မနိုင်တော့ဘူးပြုတ်ချပြီးပလက်လာမီတင့်ပေးနားမယ်ထင်လား no အဲ့ဒီအချိန်မှမှကောင်းတာတဲ့ trainer အဲ့ဒီအချိန်မှထလို့မနိုင်တဲ့အချိန်မှ trainer ကောင်းတယ်ဆိုပဲ။เนาะအဲ့လိုမျိုးယူခဲ့တော့ချောက်သူတို့ရဲ့အမောခံနိုင်မှုပြေးနိုင်မှုကျွန်တော်ကြည့်လိုက်တော့ဟာဒီကောကန်လိုက်တာတော်တော်လေးမိုက်တယ်ကွာအဝေးကနေနော်ကိုသွင်းထောက်တယ်ပဲဟာကျွန်တော်တို့ကကြည့်တာတော့ဒါပေမဲ့အဲ့ဒီအနောက်ဘက်မှာသူဘယ်လောက်ထိကျင့်ထားတယ်လဲဘယ်လောက်ထိသူ training ခံယူထားတယ်လဲကျွန်တော်လေ့လာဖို့လုပ်မယ်တော်တော်လေး training ယူရတာနေ့ကျွန်တော်အမှုတော်ဆောင်မင်းဆိုရင်အမှုတော်ဆောင်မှုအရေးကြီးတယ်ပြဿနာတို့က training ကျွန်တော်မယူဘူးကျွန်တော်လေ့ကျင့်သင်ကြားမှုကျွန်တော်မခံယူဘူးအမှုတော်ဆောင်ဆိုတဲ့စကလုံးကျွန်တော်ကြားတယ်အမှုတော်ကျွန်တော်ဆောင်ရင်လည်းအဲ့ဒါအမတန်ကောင်းတယ်ဆောင်ရမယ်ဒါပေမဲ့ကျွန်တော်တို့လောပြီးတော့မှကျွန်တော်တို့ကအမှုတော်မြတ်ထဲကျွန်တော်တို့ဝင်ကြတယ်ဆရာညီမကျော်ရောက်လာသူစကားပြောတမာတရားကိုပြောတယ်ဆရာရဲ့နှုတ်ခမ်းကအမှုတော်ဆောင်ကဩဆရာပြောတာနှုတ်ကပတ်တော်ပဲဆရာဆိုညီမပြောတဲ့စကားကိုကျွန်တော်ကြားတဲ့အခါမှာကျွန်တော်ခံယူအမှုတော်ဆောင်တဆင့်ချင်းပဲကောင်းတယ်တဲ့သူပြောတဲ့စကားတူပါเนาะဆိုတော့အလုတ်လေးနဲ့တစ်ဖက်ကအလုတ်လုံးမယ်ပြီးတော့မှတစ်ဖက်ကဘာဖြစ်လဲအတင်းတော်ထဲမှာပါဝင်မယ်အဲ့မှာတစ္ဆာရှိတဲ့အပေါ်မှာเนาะကျွန်တော်တို့ကဟိုဖျားခင်ပါတယ်တဆင့်ချင်းပါဝင်ကောင်းကြီးပေးသွားတာဒီနေ့မြောက်များစွာယုံကြည်မှုအမှုတော်ဆောင်ရမယ်ဆိုရင်နှုတ်ကပတ်တော်ကျွန်တော်ကြားတဲ့ကမှာစိတ်လှုပ်ရှားတဲ့ယဉ်ခုံတယ်အာဒိန်းတယ်เนาะကျွန်တော်အမှုတော်မြတ်ထဲကိုပြစ်ပြီးတော့မှပြေးဝင်ကြတယ်ပြေးဝင်ကြတယ်နော်ကျွန်တော်အောက်ခြေမခိုင်တဲ့အခါမှာနော်ကျွန်တော်တက်လို့မကောင်းတဲ့အခါမှာကျွန်တော်တို့အမှုတော်မြတ်ထဲမှာကြုံတွေ့ရတဲ့အရာရှိတယ်ကျွန်တော်မခံနိုင်ကြဘူးကျွန်တော် give up ကျွန်တော်လက်မြောက်အဆုံးပေးတဲ့အရာတွေရှိတယ်ကျွန်တော်တန်ရှင်းသူတို့ကိုပြင်ဆင်ခြင်းအလိုငါတဲ့ပြင်ဆင်လို့ဆို equip လုပ်မယ်တင်းကိုပြောင်းရင် train မယ်ယေရှုတင်ကို train မယ်ယေရှုတင်ကိုလေ့ကျင့်တင်ကြပေးမယ်အာမင်ဒါဆိုယေရှုကတင်ကိုဘယ်နေရာမှာလေ့ကျင့်တင်ကြပေးမှာလဲလို့မင်းဒေသန်တရားအသင်းတော်မှာလေ့ကျင့်တင်ကြပေးမယ်ဟာလေလုယာဟာလေလုယာစကလုံးတစ်လုံးရှိရဲ့အမြဲတမ်းမှတ်ထားပါဒီနေ့ခရစ်တော်သည်တဲ့သူ့ရဲ့တပည့်တော်တွေကိုလေ့ကျင့်တင်ကြနေတော့မယ်တဲ့ကျန်ကလေးနှစ်ပေါင်း2000ကသူ့ကျင့်တင်ကြနေတော့မယ်သူ့ရဲ့တပည့်တော်တွေကိုဘယ်မှာလေ့ကျင့်တင်ကြလဲဒေသန်တရားအသင်းတော်မှာလေ့ကျင့်တင်ကြမယ်။ဟုတ်ယုံကြည်သူကယုံကြည်သူဖြစ်ဖြစ်ခရစ်တော်ရဲ့လေ့ကျင့်တင်ကြမှုကိုခံယူဖို့ရန်အတွက်
ကျွန်တော်တို့ကဒေသနားအသင်းတော်ကိုလာဖို့ရန်အတွက်လိုတယ်။မြောင်များစွာသောသူတွေဒီနောက်ဆုံးသောကာလမှာနော်ကျွန်တော်တို့ဟောလာမှားယွင်းတဲ့ဩဝါဒတွေရှိတယ်။ဟေးဖခင်ကနေရာတိုင်းမှာရှိတယ်။ဖခင်မျက်မှောက်တော်မှာနေရာတိုင်းမှာရှိတယ်။အသင်းတော်မလိုဘူး။အသင်းတော်မလိုဘူးအသင်းတော်မှာပဲဖျားရှိတာမဟုတ်နေရာတိုင်းမှာဖျားရှိတယ်ငါတို့အသင်းတော်သွားစရာမလိုဘူးဆိုပြီးတော့မှခံယူတဲ့အရာတွေရှိတယ်နော်ဆိုတော့တမန်ကျမ်းစာကအဲ့လိုမျိုးမပြောခရစ်တော်ကဘာလုပ်နေလဲသူ့ရဲ့ခန္ဓာကိုတည်ဆောက်ခြင်းတယ်သူ့ရဲ့ခန္ဓာကိုနှစ်မျိုးရှိတယ်ဒေသနဲ့အသင်းတော်နဲ့စัจ java ရာအသင်းတော်ဟော universal church ခရစ်တော်ရဲ့ခန္ဓာကိုနော်အရာရှိတယ်။ဒါကြောင့်တင်းယုံယူဖြစ်လာရင်ခရစ်တော်တင်းကိုလေ့ကျင့်တင်ကြားမှုခံယူဖို့ရန်အတွက်ဒီအသင်းတော်လာလာမယ်။ဒီကျွန်တော်ရဲ့အတ္တမှာလည်းပဲခုနကျွန်တော်ပြောပြီးပြည့်အမှုတော်ဆောင်တတ်တန်ဆယ်နှစ်။နော်ခရစ်တော်ယုံကြည်လက်ခံကလာ73နှစ်။အဲ့ဒီကာလမှာအသင်းတော်မှာပဲခရစ်တော်ကျွန်တော်ကိုလေ့ကျင့်တင်ကြားမှုတွေပေးခဲ့တယ်။အာမင်။အာမင်။ခရစ်တော်ကျွန်တော်လေးခရစ်တော်အသင်းတော်မှာခရစ်တော်ရဲ့လေခရစ်တော်ရဲ့လေးခြင်းတင် जा မှုကျွန်တော်မခံယူလို့မရဘူးအသင်းတော်ကဒါပေမဲ့ဖျားသခင်ကတင့်ကိုလေးခြင်းတင် जा မယ်လို့ပြောတဲ့အခါမှာဘသူအားဖြင့်လေးခြင်းတင် जा မှာလဲခုနကအမှုတော်မြတ်ရှုကျေးဇူး၅မျိုးကိုသုံးပြီးဖျားခင်လေးခြင်းတင် जा မယ်ဟာလေလုယာဒါပေမဲ့ဒီတနေ့အသင်းတော်မှာတော့ဖျားသခင်ကတင့်ကိုဘသူအားဖြင့်လေးခြင်းတင် जा မှာဆိုရင်အဲ့အမှုတော်ဆောင်သူကျေသူ၅မျိုးနေရာမှာအသေးအုပ်မပါဘူးလားပါတယ်အသေးအုပ်အားဖြင့်တင့်ကိုဘုရားသခင်ကလေးချင်းတင်ကြမှာဖြစ်တယ်အာမင်အသေးအုပ်ဆိုတာဘုရားသခင်ပေးတဲ့သူကျေသူဖြစ်တယ်အသေးအုပ်ဆိုတာဘုရားသခင်လေးဘုရားခင်ပေးတဲ့လက်ဆောင်ဖြစ်တယ်ညီတင်မမြင်တဲ့အရာတွေကိုအသေးအုပ်ကမြင်တယ်ဘာကြောင့်လဲဆိုတာဘုရားခင်ပေးတဲ့သူကျေသူတိုင်းက supernatural တဘာဝလုံးဖြစ်တယ်အသင်းအုပ်မှာလူအနေနဲ့မမြင်နိုင်တဲ့အရာတဘာဝလွန်မြင်နိုင်ဖို့ဘုရားခင်ဆုကျေးဇူးပေးထားတယ်။ဒါမို့ဘုရားသခင်ကတင့်ရဲ့အတ္တကိုလေ့ကျင့်သင်ကြားတဲ့အခါမှာဒေသနားအသင်းတော်မှာလေ့ကျင့်သင်ကြားမယ်။အသင်းအုပ်အဖြစ်ဘုရားခင်တင့်ကိုလေ့ကျင့်သင်ကြားမှာဖြစ်တော်ကြောင့်တင့်ရဲ့နှလုံးသားကအသင်းအုပ်ဒီအမှုတော်မြတ်ထဲမှာဒေသနားအသင်းတော်ထဲမှာတခုခုလိုအပ်လို့တင့်ကိုအကူအညီတောင်းလို့ရှိရင်တင့်နှလုံးသားကအစီခံဖို့အစဉ်သေးရှိရမှာဖြစ်တယ်။အာမင်။တင့်နှလုံးသားကအစဉ်သေးအစီခံဖို့ရှိရမှာဖြစ်တယ်။တင့်အစဉ်သေးအစီခံဖို့အစဉ်သေးရှိတဲ့ဆိုရင်တင့်ဒီဘုရားခင်ရဲ့လေးခြင်းတင်ကြားမှုကိုအသိအုပ်အားဖြင့်သင်ခံရမှာဖြစ်တယ်။အာမင်။တင့်နှလုံးသားအစဉ်သေးရှိရမယ်။ဒါပေမဲ့တင့်ရဲ့နှလုံးသားကနော်ကျွန်တော်ဗာများအကူညီပေးရမလဲဆရာဆိုပြီးတော့မှအပင်အုပ်ရဲ့အပေါ်မှာတင်ထားတဲ့နှလုံးသားသဘောထားမျိုးရှိရမှာဖြစ်တယ်အဲ့ဒါဆိုရင်ခရစ်တော်တင့်ကိုပြင်ဆင်တဲ့လေ့ကျင့်တင် जा မှုကိုသင်ခံရမှာဖြစ်တယ်လေ့ကျင့်တင် जा မှုသင်ခံရမှာနော်လေ့ကျင့်တင် जा မှုကိုသင်ခံရမှာဖြစ်တယ်ခုနအမှုတော်ဆောင်လို့ပြောလာတဲ့အခါမှာဒီစကားလုံးတစ်ခုလည်းကျွန်တော်ပြောနေအမှုတော်ဆောင်လို့ကျွန်တော်ပြောလာတဲ့အခါမှာအရောက်တိုင်းကြီးဟုတ်လားအမှုတော်ဆောင်ကြဟုတ်လားအလုပ်တွေစွန့်ကြအလုပ်တွေကိုထွက်ကြအဲ့လိုမျိုးလဲပြောတာမဟုတ်ပါဘူးเนาะကျွန်တော်တို့ဟုတ်လားကျွန်တော်တို့ကိုဘုရားခင်ပေးထားတဲ့အလုပ်ကိုရရှိကြမယ်အဲ့ဒီအလုပ်ကိုကျွန်တော်တစ္ဆာရှိစွာနဲ့ကျွန်တော်လုပ်ပါအာမင်တမန်ကျမ်းစာတွေကပြောထားတယ်ကျွန်တော်တို့ရဲ့သခင်ရဲ့စကားကိုကျွန်တော်နားထောင်အောင်ဆိုလို့ချင်းကကိုယ့်တတိစကားကိုလည်းကိုယ်နားထောင်ဖို့ရန်အတွက်လူတွေသူနှုတ်ကပတ်တော်နဲ့အညီပြောတဲ့အရာဒီယုံကြည်တော်များများကကိုတထေးစကားကိုလည်းကိုနားမထောင်တော့တဲ့သူတွေရှိရဲ့ယုံကြည်သူဖြစ်လာတဲ့အခါမှာနှုတ်ကပတ်တော်နဲ့အညီပြောတဲ့အရာဆိုကျွန်တော်နားထောင်ရမယ်ကိုတထေးကိုရဲ့နော်ဟုတ်လားလုပ်ငန်းရှင်ပြောတဲ့အရာဒီကောင်းကြီးမင်္ဂလာဖြစ်မှာဒါပေမဲ့နှုတ်ကပတ်နဲ့ညီရဖို့တော့လိုတာပေါ့နော်ဆိုတော့ဒီအလုပ်လေးကိုသင်လုပ်ပါဒီအလုပ်လေးကိုသင်လုပ်နေပါအဲ့တချိန်တည်းမသိအလုပ်ကိုလုပ်နေတန်းလည်းအသင်းတော်မှာသင်လာပါသင်ပါဝင်ပါနော်အသင်းတော်မှာသင်ကအရှိခံပါအသင်းအရှိခံပါနော်တဖြည်းချင်းတဖြည်းချင်းဖြည်းဖြည်းချင်းတဖြည်းချင်းတဖြည်းချင်းသင်ကိုဘုရားခင်လမ်းပြသွားမှာဖြစ်တယ်အာမင်သင်စပြီးတော့မှမလောက်ရင်ဘုရားခင်သင်ကိုလမ်းပြလို့မရဘူးညီကိုပေါ်လာတော့
Yonji do Dora Mimiaga, Atino Dula, Lare Kama, Bolumu Lale, so Ede the Bomune Lare. No? Ede the Bomune Lare, Ede the Bomune Lare, Ede the Bomune Pianoire. The man MC in the Coswara to Vedum of Geno Yonji. I mean, along to alone to alone to Pussy Nation. Nothing, Pia legend in Jamu in Canada. Louis legend in Jamu Canada, Blue legend on there, Paya legend in Jamu. Mudomia, they win more than legend in Jamu. Can you boy and Lore? They are the Darhema Pian and Tare, a jazz your name, a lure of a thibo yatra. They Lore. You are lady the same look. Been let him a mure, you are lady. ไอ้ยั่วเหลีก็ล่ะเบ่มาไม่ย้วยบุซุโลซิยตู้เยปานနိုင်ตู้ตีมาบ่เนาะไอ้ยั่วเหลีก็ตู้เยปานနိုင်ကိုตู้ตีบ่ยันตู้ซะบิ่ดอมายวยบ่ยันตู้โลเรไอ้ยั่วเหลีก็ว่าก็ติงก็ไอ้ยั่วเหลีโกติงก็โจ้เนี่ยฉีทาแม่ซุยไอ้ยั่วเหลีก็เบ่มาเบ่มามาตู้ก็ไม่ย้วยบุซุย ตุไดเรคชั่นเนี่ยตุตีหมดตุไดเรคชั่นเนี่ยยောက်มาพอใช่มั้ยไอ้ยั่วเหลีก็ฉีท่าได้โจ้เลโกเผ่มั้ยพี่ตัวมาซาบีรอมายุ่ยมั้ยส่วนไอ้ยั่วเหลีก็ตุเบดระเบอุฏิแจกโกตั้วยามั้ยเลยสรุปตีละมั้ยแล้วตุอุฏิแจกโกตุตะนี้ยောက်มาဖြစ်တယ်ตัวติ้นบัวไอ้อัตตามาแล้วเป้ติงก็อะตีนတော်ตีนลาเรบามาติงไม่หลบบุสรุปสิ้นติงอัตตาเรมา ဖျားခင်တင့်ကိုထားတဲ့အကြံစီတော်နဲ့အလိုတော်ဖျားခင်ဥဆောင်သွားလို့မရဘူးဖျားခင်တင့်ပြောလို့မရဘူးမြောင်များစွာသောယုံကြည်သူတွေကမွေးပြီးရင်တည်သွားတယ်တဲ့ဒါပေမဲ့ဖျားခင်ထားတဲ့အကြံစီတော်နဲ့အလိုတော်မပြီးမြောက်သွားဘူးမွေးပြီးရင်တည်သွားတယ်ဒါပေမဲ့ဖျားခင်ထားတဲ့အကြံစီတော်နဲ့အလိုတော်မပြီးမြောက်သွားဘူးတဲ့ဒါပေမဲ့ဖျားသခင်ကတင့်ကိုဒီနေ့လောကကြီးကိုဖျားခင်ဆီလွတ်လိုက်တာက မပြီးသေးပြီးတော့မှဖခင်အကြံစီတော်အလိုတော်မပြီးမြောက်ဘဲနဲ့ကောင်းကင်ပြန်ဖို့အလိုမရှိဘူးဖခင်ရဲ့အကြံစီတော်နဲ့အလိုတော်တွေပြီးမြောက်ပြီးအိမ်တော်ပြန်ဖို့ဖခင်အလိုရှိတယ်ဖခင်ကဒီကဘာမြေလောတချို့တွေဆိုလို့ရှိရင်ယုံကြည်သူဖြစ်လာပြီဆိုရင်တော့စကားပြောအဲ့ဒါလည်းတင်မပြောဖို့ရန်တော့လို့လေတေးချင်တယ်တေးချင်တယ်ဆိုပြီးပြောကြတယ်ဘာကြောင့်သူကငရဲမသွားတော့ ကောင်းမင်းနိုင်ငံသွားမယ်သူတေချာနေသေးတယ်ဆိုပြီးပြောကြတယ်ဘာကြောင့်သူကငရဲမသွားတော့ဘူးကောင်းမင်းနိုင်ငံသွားမယ်သူတေချာနေသေးတော့လောကမှာတေချင်နေဆိုတော့တချို့ယုံကြည်သူရှိရဲ့နော်သေတိုင်းရောကောင်းနေအဲ့အမှားယူနေဝန်ခံမှုတွေလည်းသင်မဝန်ခံမှုလို့လေသင်ပြောရင်အသက်တော်တော်လေးနဲ့သေဖို့အလိုမရှိဘူးဘုရားခင်တင့်ပုံမှာထားတဲ့ရွေချက်ကအသက်ရှည်ဖို့ရန်အတွက်ဖြစ်တယ်ဟာလေလုယာကိုယ်စက်တစ်ခုမြောက်သော ဒီလောကကြီးကိုဆီလွတ်လိုက်တဲ့ကမှာအဆိုင်မန့်နဲ့လွတ်လိုက်တာလုပ်ငန်းနဲ့လွတ်လိုက်တာတာဝန်နဲ့လွတ်လိုက်တာနော်အမှုတော်မြတ်ကြီးနဲ့တင့်ကိုလွတ်လိုက်တာအဲ့ဒီအမှုတော်မြတ်ကြီးပြီးအောင်ဆောင်ရွက်ပြီးတော့မှသင်အိမ်တော်ပြန်ဖို့ဘုရားခင်အလိုရှိတာအာမင်တင့်မွေးပြီးတည်ပြီးတော့ဘုရားပေးတဲ့တောင်းရင်မကြည့်ဘဲနဲ့ပြန်ဖို့ဘုရားခင်အလိုမရှိဘူးရောက်တင့်ကိုဘုရားခင်အသက်ရှင်ခြင
ခင်ဘာဖြစ်လဲအဲ့ဒီတင့်ကိုဘုရားခင်ပေးတဲ့ assignment လုပ်ငန်းတောင်းဝန်အမှုတော်မြတ်တွေကိုပြီးတော့မှတင့်အိမ်ပြန်မှုအလို့ရှိတယ်အဲ့တော့တမန်တော်ကြီးရှင်ဘောလူကဘာပြောလဲဆိုရင်ပန်းတုံးတိုင်းတို့ရောက်မှာပြီးတယ်ပြောကြတမန်တော်ကြီးရှင်ဘောလူကသူ့ရဲ့တတ်တာမှာဘုရားခင်ထားတဲ့ goal ဘုရားခင်ထားတဲ့ပန်းတုံးတိုင်းဆိုတာကဘာလဲဆိုတော့သူကကောင်းတည်တယ်ပြီးသူရောက်အောင်ရောက်အောင်ပြီးတယ်ခရစ်တော်လည်းထိုနည်း၎င်းပဲခရစ်တော်လည်းပဲသူ့ဘုရားခင်သူ့ရဲ့တရားမှာထားတဲ့အကြံစီတွေနဲ့အလိုတော်ကအတိခံမှုမြုံနှံမှုသုံးရမြောက်တော်နည်းနဲ့ရှင်သန်ထားမြောက်မှုပြီးရင်အဖဘုရားရဲ့လက်ရပါမှာထိုင်မှုဒါဘုရားခင်ထားတဲ့အကြံစီတွေလို့ခရစ်တော်လည်းရောက်အောင်သွားခဲ့တယ်။ဒီသင်နဲ့ကျွန်ုပ်လည်းပဲဘုရားခင်သင်ရဲ့အသက်သင်နဲ့ကျွန်ုပ်ရဲ့အသက်တာမှာထားတဲ့အကြံစီတွေနဲ့အလိုတော်တွေသိပြီးတော့မှရောက်အောင်ပြီးတော့မှအိမ်ပြန်ဖို့ဘုရားခင်အလိုရှိတယ်ဒါပေမဲ့စိတ်မကောင်းစရာတစ်ခုကမြောင်များသောယုံကြည်သရုပ်တရမှာဘုရားရင်ပါထားတဲ့အကျဉ်းနဲ့အလိုတော်ပါလဲဆိုတော့မသိဘူးဒါပေမဲ့ဘုရားသခင်ကတင့်ကိုပေါ်ပြခြင်းနဲ့ညီကိုပေါ်ပါတော့အာမင်ဘုရားသခင်အတင်းရဲ့မျက်စိနဲ့တင့်ရဲ့တဘာဝမျက်စိတင့်ရဲ့တဘာဝနားနဲ့တော့တင်သိခြင်းမှသိမယ်လူမျက်စိနဲ့မမြင်လူမျက်စိနဲ့မကြားနဲ့ဒါပေမဲ့ဘုရားသခင်ကဝိညာဉ်တော်အားဖြင့်ကျွန်တော်တို့ပေါ်ပြတယ်
ဒီကြောင့်အတ္တတာမှာဘုရားခင်အနာဂတ်မှာဘုရားခင်ကျွန်တော်ဘာလို့ခိုင်းစေခြင်းလဲဆိုတဲ့အရာသိနေတဲ့အရာတွေရှိတယ်။တဘာဝမျက်စိနဲ့သိတာလား။တဘာဝနားနဲ့သိတာမဟုတ်ဘူး။ဘယ်တော့မှသိလဲ။ဘုရားရဲ့ဝိညာဉ်တော်အားဖြင့်သိတာဖြစ်တယ်။ဘာကြောင့်သိတာလဲ။ဒေသမြအတွင်းမှာဘုရားသခင်ရဲ့လေ့ကျင့်သင်ကြားမှုကိုခံယူတော်ကြောင့်ဖြစ်တယ်။ဘာကြောင့်သိတာလဲ။ဘုရားရင်ပေးထားတဲ့သင်းအုပ
လေးချင်းတင် जा ပေးနေတဲ့အရာတွေကိုခံယူနေတော့ကြောင့်ဖြစ်တယ်။တင်းရဲ့အတ္တမှာလည်းပဲဒုနည်း၎င်းပဲ။ဒုနည်း၎င်းမဲ့တင်လုံမယ်ဆိုရင်အတင်းတော်တင်လာတဲ့အခါမှာဧည့်သည်သဘောမျိုးနဲ့တင်မလာပါနဲ့။မြောက်များစွာသူတွေကအဲ့လိုမျိုးဧည့်တော်လာပြီးပြန်သွားတယ်ပြီးရင်နှုတ်ကပတ်တော်ဝေငှတယ်သူတို့ထဲမှာမကြံဘူးကြောင့်ကြည့်ရ။နော်။ဟို traditional လို့ခေါ်တယ် traditional ဆိုတာဓလေ့ထုံးစံအတိုင်းပေါ့။ဘာသာတရားတွေက traditional ပဲ။ဘာသာတရားသူဘာကြောင့်သူ့ရဲ့တမ်ပယ်ကိုသူ့ရဲ့တွားသူ့ရဲ့ဝတ်ပြုကိုးကွယ်တဲ့နေရာသူတွားလို့ရဲ။အော်ငါဒီဘာသာဖြစ်လို့တွားရမယ်ဆိုရဲတဘောနဲ့တွားနေတာ။သူကဟိုဒီမော routine လှဲ့နေတာ။ပုံမှန်လှဲ့ပုံမှန်လှဲ့ဘာမှမထူးကြအောင်ကျွန်တော်တို့ထိုင်းနိုင်ငံမှာဝုံဝီယန်ရရင်ဆိုတာသိတယ်မလား။ဝုံဝီယန်ဝုံဝီယန်ဆိုတာသူကလှဲ့တာလေ။ဘယ်မှမလို့အဲကားပဲဖြစ်ဆန်ကဲပဲဒီအဝိုင်းမှာလှဲ့နေတာ။လဲတော့လဲတော့လဲနေတယ်ဒါပေမဲ့သင်ပါပြီလေခီးမရအောင်ဘာသာတရားအဲ့အတိုင်းပဲ။ဒီနေ့ခရိယန်ကဘုရားခင်ခီးရောက်ဖို့လို့ရှိတယ်ပန်းသုံးတိုင်ကိုရောက်ဖို့ရန်အတွက်ဘုရားခင်အလိုရှိတယ်เนาะပန်းသုံးတိုင်ကိုဘုရားခင်ရောက်ဖို့တင်းအဲ့လိုပတ်နေဖို့ဘုရားခင်ဘာသာတရားပတ်နေတာဘာသာပတ်နေခြင်းလာမယ်သူတို့ဘုပြုကိုယ်ရဲ့တရားသူတို့တွားတယ်တွားတယ်ပြန်တယ်တွားတယ်ပြန်တယ်ဒါပေမဲ့ခရစ်ယာန်ကြတော့အဲ့လိုမျိုးမဟုတ်ဘူးခရစ်ယာန်ဘုရားเจ้าကိုလာလို့ရှိရင်နှုတ်ကပတ်တော်ယိုကျိုးသောနှလုံးသားနဲ့ကျွန်တော်ခံယူမယ်အာမင်ယူကျိုးသောနှလုံးသားနဲ့ခံမယ်နှုတ်ကပတ်တော်ကိုကျွန်တော်ခံယူတဲ့အခါမှာဘုရားခင်ငါတို့ဘာစကားပြောမလဲဆိုတော့စိတ်လှုပ်ရှားပြီးယဉ်ခုန်ပြီးလာဖို့ရန်တော့လိုတယ်။မှန်ကြတာပြောရသလားနှိတ်ချသောနှလုံးသားနဲ့နော်နုညံ့သိမ်မွေ့သောနှလုံးသား sorry နုညံ့သိမ်မွေ့သောနှလုံးသားနှုတ်ကပတ်တော်ကိုခံယူတဲ့တမန်ကျမ်းစာမှာပြောတယ်။နုညံ့သိမ်မွေ့သောနှလုံးသားနဲ့နှုတ်ကပတ်တော်ခံယူတယ်ဆိုတာကနှိတ်ချသောနှလုံးသားနဲ့နှုတ်ကပတ်တော်ခံယူပါတယ်။ဆိုလိုချင်တဲ့အထိတ်ပဲကဘုရားเจ้าကိုလာတာနဲ့ဘုရားသခင်ငါ့ကိုဘာစကားပြောမလဲဆိုတော့နှလုံးသားဖွင့်ပြီးတော့မှလာတာဒီနူးညံ့သုံမိသောနှလုံးသားနဲ့သင်ခံယူတာဖြစ်တယ်။အာမင်။ဒီဘုရားเจ้าလာတဲ့အခါမှာသင်ကြားစာအုပ်သင်ယူလာဖို့ရန်အတွက်လိုတယ်။ဘုရားเจ้าလာတဲ့အခါမှာသင်ကအဲ့ကျန်းစာအုပ်ကိုတရားဟောဆရာကကျန်းစာတင်တယ်တရားဟောမှာတင်လိုက်လှန်ဖို့ရန်အတွက်လိုတယ် secretly တင်ကိုကျွန်တော်ပြောပြမယ်တင်အဲ့လိုမျိုးလုပ်ရင်တင်အထဲမှာနှုတ်ကပတ်တော်ကြံမှာဖြစ်တယ်အာမင်ကျန်းစာအုပ်တင်ယူလာမယ်နှုတ်စာအုပ်တင်ယူလာမယ်နော်ဆိုတော့ဒီအကြောင်းနဲ့ပတ်သက်လို့လည်းပြောခြင်းနဲ့တတ်တတ်နော်တတ်တတ်ဟို subject တစ်ခုရှိတယ်ဒါပေမဲ့အချိန်မရှိဘူးဒါပေမဲ့ကျွန်တော်နည်းနည်းလေးပြောမယ်ဆိုတော့တင်ကျန်းစာအုပ်ယူလာမယ်တင်ကနှုတ်စာအုပ်ယူလာမယ်တရားဟောဆရာကတင်ကိုနှုတ်ကပတ်တော်ဝေငှတယ်ဆိုရင်တင်ကဒီတိုင်းတော့နားမထောင်မလဲချမ်းပိုက်ခေါ်ရင်လဲချမ်းပိုက်တွေခေါ်ရင်လဲတင်ကလိုက်လံမယ်တင်ကလိုက်ဖတ်မယ်ဆိုရင်အဲ့ဒီတရား participate နော် participation အင်္ဂလိပ်လိုပြောမယ်တင်ကဘာလက်တွေလှုပ်ဆောင်နေတာလက်တွေလှုပ်နေတာညီကောင်တို့အဲ့ဒါဆိုရင်တင်ရဲ့နှလုံးသားထဲမှာနှုတ်ကပတ်တွေကျန်သွားတယ် hallelujah ဒီကြောင့်ဆရာညီမင်းနဲ့ကျွန်တော်တို့စကားပြောကြတာကဆရာညီမင်းဆရာသူတတ်တဲ့ပညာလေးတွေဘယ်မှလေ့လာလဲဆရာဆရာသူဘယ်လိုလေ့လာလဲဆိုတော့ပြောပြတယ်သူကြည့်တယ်ပြီးလို့ရှိရင်သူနှုတ်ရေးတယ်ပြီးသူလက်တွေ့လုပ်တယ်ငါးချိန်လောက်လုပ်တယ်တဲ့နော်ငါးချိန်လောက်လုပ်တဲ့အခါမှာသူရသွားတယ်သူပညာပြားခင်သူ့ကိုပြီးတယ်ပြပညာဆိုတော့ scientist တွေကဒီလိုပြောတယ်ညီကောင်တို့သိပ္ပံပညာရှင်တင်ကကြားရတဲ့အရာကိုတင်ကတစ်ဆယ်ရာခိုင်နှုန်းမဲ့တင်ရတယ်နော်တင်ကြားမယ်ဆိုရင်တင်တစ်ဆယ်ရာခိုင်နှုန်းမဲ့တင်ရတယ်တင်မြင်မယ်ဆိုရင်တင်20ရာခိုင်နှုန်းရတယ်ဘာဘူးကတင်လေးလာလေးလာလေးလာကျောဗမာစကုံမှာမရှိဘူးလားတင်ဆရာမြင်ဆရာကြားဆရာဆိုတာမရှိဘူးလားရှိတယ် scientist တွေရဲ့သိပ္ပံပညာရှင်တွေရဲ့လေးလာတွေ့ဆရာတင်မြင်မယ်ဆိုရင်တင်ကတဆေရခိုင်နှုန်းတင်တော့ sorry တင်ကြားမယ်ဆိုရင်တင်တဆေရခိုင်နှုန်းတင်မြင်မယ်ဆိုရင်20ရခိုင်နှုန်းတင်ကြားလဲကြားတယ်မြင်လဲမြင်တယ်
let to load the same corner say again we are hallelujah amen so thing up here down larry one here down larry thing up hama malo dima thing up now be town is or not on the kajin not on your imagine or luba machida she did say got machine not say got big seat water she no be a would you go in service video general palma my arm my pitola pit so no ting tiang ho sia ga ting o tiang ho re kha ma ting nga ho la ting nga cha re so yin di ba lo ya sia ga no me ya o ting cha le cha re ting a mien le mien ne chi ne so yin di ba lo ya ma le 20 ya ga no 30 ya ga no da mai ting lat twi lou yin no 90 ya ga no ya lo ara hallelujah ba lo lat twi lou me ting chan sa o ting yu la me amen ting chan sa o ting yu la me pi lo ma chan tiang ho sia ga ting o โหจั้นညွန်လေးหล่นไล่ပါดีจั้นညွန်လေးหล่นไล่ပါဆိုရင်တင်ไล่หล่นมั้ยဖတ်ပါလို့ပြောရင်တင်ပါလို့မလဲလက်တွေ့ဖတ်မယ်ပြီးလို့ရှင်တရားဟောဆရာပြောတဲ့ဟာလေးကိုနှုတ်လေးရေးထားပါလို့ပြောရင်တင်ပါလို့မလဲရေးထားမယ်တင်ပါလို့လာရတာလက်တွေ့လောက်တာအိမ်ပြန်ရောက်ရင်လဲတင်ကဟုတ်လားအဲ့ဒါတွေကိုတင်ကပြန်ပြီးမွေးလျော်မယ်ပြန်ပြီးလေ့လာမယ်အဲ့လိုတင်မလို့တရားဒီဘက်နားထွက်ဒီဘက်ထားထွက်တော့လား เนาะဝင်ပြီးထွက်သွားမမှတ်မိဘူးဒါကြောင့်မလို့တခါတည်းပြောမလို့အေးဒီနေ့ဗျာတရားဟောလိုက်တယ်ညနေတရားတော့အပေါ့ဝါထွက်တော့မှာဘာဟောလဲမသိတော့ဟောတော့ဟောလိုက်တယ်ဘာဟောလိုက်လဲမသိဘူးတဲ့เนาะဆိုတော့အဲ့လိုကဲလို့မဖြစ်အောင်ဒီနေ့ဒါဝိကလေတိုးចောင်းသားကနေပြီးတော့မှဖယားကသူ့ကိုဣတိလာရှင်ဘုရင်နေနဲ့ချီးမြှောက်တယ်ဘာကြောင့်ဘုရားကြီးအဲ့လိုချီးမြှောက်လဲဒါဝိပြောတယ်နှလုံးသားထဲမှာနှုတ်က
နှလုံးထဲမှာတိမ့်ထားတယ်။ရစ်တင်ရတတ်တာထဲမှာကြားလဲကြားမယ်မြင်လဲမြင်မယ်လက်တွေ့လဲတင်လုံးမယ်။လက်တွေ့တော့မှစံစာဝတီလာမယ်။ကြားဝပြောရတဲ့လှမ်းလှမ်းမယ်နှုတ်ရေးမယ်ပြီးအိမ်ပြန်ရောက်လို့ရှိရင်တင်အတော့ပြန်လေ့လာလို့လည်းရတယ်နော်။ပြီးအဲ့ဒီအတိုင်းတင်အသက်ရှင်မယ်ဆိုရင်လေ90ရာခိုင်နှုန်းတင်ရသွားမှာဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။အဲ့ဒီနှလုံးသားသဘောထားမျိုးနဲ့တင်ဖျားကြောင်းလာကြည့်ကြည့်ကုန်မှာတော့တင်းတက်မှာတရက်နဲ့တရက်တရက်နဲ့တရက်တင်းလာလာတနည်းနဲ့တင်းမတူတော့ဘူးတင်းတက်တာမှာဖျားခင်ထားရတဲ့ပန်းတိုင်းတွေရည်ရွယ်ချက်တွေဖျားခင်တင်းကိုထားထားတဲ့အရာတွေတင်းတည်လာမယ်တမို့ဒီနေ့ကျွန်တော်ဒီမှာရှိရကြည့်ကုန်မှာအချိန်ကလည်းပဲတော်တော်လေးနော်ဟိုလေးစားသွားပြီဆိုတော့နည်းနည်းလေးကျွန်တော်ပြန်ပြီးအကြည့်ကြုတ်ချင်တယ်ဘေးဖျားခင်ကကျွန်တော်တို့ခရစ်တော်ရဲ့ခန္ဓာကိုယ်ထဲမှာပါဖို့ပေးထားလေရှုကျေးဇူးတွေပေးထားဗာပေးထားလေရှုကျေးဇူးအဲ့ဒီရှုကျေးဇူးထဲမှာဗာပါတယ်လေခုနကဓမ္မဆရာအမှု5မျိုးပါတယ်ဆိုအဲ့ဒီဓမ္မဆရာအမှု5မျိုးထဲမှာမှဒီဒေသနဲ့အတင်းတော်မှာဥဆောင်တော်သူကဘယ်သူလဲအတင်းအုပ်ဖြစ်တယ်ဆိုတော့ဘုရားသခင်ကကျွန်တော်တို့လေ့ကျင့်သင်ကြားมาဖြစ်တယ်ဘယ်သူအပြည့်လေ့ကျင့်သင်ကြားมาလဲအတင်းအုပ်ဆရာအပြည့်ဘုရားခင်ကျွန်တော်လေဒါအတင်းအုပ်ဆရာကအမှုတော်အတင်းတော်နဲ့ပတ်သက်တဲ့လုပ်ငန်းနဲ့အမှုတော်များတစ်ခုခုအကူအညီလို့တင်းနှလုံးသားကအရှင်တစ်အစီခံမှုပေးဝင်နှလုံးသားရှိဖို့ရန်အတွက်လိုတာဖြစ်တယ်ပြီးတော့မှအတင်းတော်တင်လာတဲ့အခါမှာဧည့်သည်သဘောမျိုးနဲ့မလာနဲ့ participation အတင်းတော်ရဲ့ meeting အတင်းတော်ရဲ့အမှုတော်များလုပ်ငန်းအားလုံးတင်ဘိုင်နေရာကပါဝင်နိုင်လေတတ်နိုင်လေအဲ့ဒီအရာတွေအားလုံးကိုတင်ကပူးပေါင်းလုပ်ကင်ဆောင်ရွက်ပါအဲ့တင်ကစပြီးရွေ့တာဖြစ်တယ်ရွေ့ရင်ဘုရားခင်တင့် direction လုပ်လို့ရပြီဟာလေလုယာတင်မရွေ့ဘူးထိုင်ကုန်မှာမထိုင်နေရင်ဘုရားခင်တင့် direction လုပ်လို့မရဘူးတင်ရွေ့တာနဲ့ဘုရားသခင်ကတင့်ကိုငတ်တာငတ်သမီးတင့်တရမှာငါထားတဲ့အကျဉ်းကိုဘာလို့စပြီးစကားပြောလာမှာဖြစ်တယ်တစ်ဆင့်ချင်းတစ်ဆင့်ချင်းဘုရားခင်တင့်ကိုဆွဲခေါ်လာမှာဖြစ်တယ်ထို့သောတင်လုပ်တဲ့တင့်တရမှာထားတဲ့ဘုရားခင်အကျဉ်းရောနဲ့အလိုတော်ပြီးမြောက်ပြီးပြည့်စုံလာမှာဖြစ်တယ်ဟောဘုရားကြောင့်လာဆိုင်နဲ့နှုတ်ကတော့ခိုင်းတဲ့ခါမှာလေခုနကပေါ်ပေါ်ဆဆမခံယူနဲ့ဆရာလည်းပြောလေးလေးနဲ့နဲ့ခံယူဖို့ရတော့ဘူးချမ်းသာအုပ်ယူလာပါနှုတ်ဆာယူလို့ပါမှတ်လာပါနှုတ်ဖတ်မှာအဲ့ဒါတင်လက်တွေ့လို့ဆိုပြီးအိမ်ရောက်ပြန်လေးလာအဲ့တိုင်းတင်အသက်ရှင်မှာဟာလေလုယာဒီနေ့ကျွန်တော်ဟောရဲနှုတ်ကပတ်တော့တင်ဒီကနေဟောလာဝင်ပြီးဒီကနေနားထောင်ကောင်းနေဟာလေလုယာအာမင်ဆိုပြီးမပြန်နဲ့အဲ့ဒါကိုတင်ကလက်တွေ့လို့ပါလက်တွေ့နာခံလမ်းလျှောက်ပါနှုတ်ရေးပါပြန်ပြီးလေးလာပါပြီးရင်အဲ့ဒီတိုင်းတင်အသက်ရှင်မှာတင်တဲ့တတမှာထူးခြားပြာခင်ပြင်ဆင်ခြင်းတွေလေ့ကျင့်မှုတွေသင်ကြားမှုတွေသင်ခန်းသင်ပြောလိုက်မှာငါပညာအားနေတယ်စာမတတ်ဘူးလို့ပြောလိုက်မယ်ဒီနေ့ကျွန်တော်ရဲ့တတမှာပြပေးတဲ့ပညာအားလုံးကသာရဘုရားစီကလာတာဟာလေလုယာ
Amen. Nga sa yin pda ma ho bu. Ti nga. Haw la. Sa mi yet le ni sa ne di a myai shi de di ni no. Sa ma phat da le ni shi de. Hu a chan sa ma phat da radio ne na thong lo ya da le a myai shi de. No. Ta chu su de chan cha de sa mi yet da u sa ma phat da u de. Haw la. No. A yi chan sa u phat chin lo lo ka ji ya ka ji phat da. A yet ni sa tat twa de de. Hallelujah. ဖျားတဲ့ကြည့်တော့ညံပညာတောင်းမှာစာရေးတက်စာဖတ်တက်မဖတ်တက်လို့လည်းဟုတ်လားဖျားခင်ကြောင့်လမ်းဖွင့်ပေးမှဖြစ်တယ်တင်မိမဲ့လူတွေဖျားခင်ကပြင်ဆင်ပေးမှလှုပ်ချင်တဲ့ဆန္ဒကိုရှိဖို့ပဲလိုတယ်ဖျားခင်အလိုရှိတဲ့မှန်တင်နေတယ်ဂျန်နဲ့ရအောင်ဖျားခင်တန်ဖို့ပေးမှဖြစ်တယ်ဘာမှကျွန်တော်ဇက်ပုံရှိလိုလင်းကျန်စာနီလန်းရာနော်လိုချင်မှုပဲလိုတယ်အဲ့လိုချင်တဲ့ပုံမှာကျွန်တော်တို့